저는 디니 병마자 디 J-Hipster 장모노 J-Hipster 예 알비오 블록 디 developer 블록 powerful ဖြစ်အောင်သူက support ပေးရဆိုတဲ့အကြောင်းကိုပြောပြမှာပြီးကြလို့ရှိရင်သူdemo တွေလည်းအရင်အစတော့ demo တစ်ခုပဲပြဖို့စဉ်းစားထားပါတော့အခုကကြာ demo က3ခုဖြစ်သွားတယ်အဲ့တော့ကျတော့ PowerPoint ကြည့်လိုက် demo ကြည့်လိုက်နော် Okay introduction လေးတော့လုပ်ရမယ်ကျွန်တော်ကဒီကွန်ပျူတာတက်ဆိုလိုက်ကောကနေဒီဝယ်ရခဲ့တာဖြစ်တယ်ဒီ2012ကပေါ့နော်ပြီးဥစားမွေးတာကြရမှာမွေးတာကြီးတာရှမ်းမှာကြီးအပြင်အခုလက်ရှိကတော့ရန်ကုန်မှာလုပ်လို့မျိုးပေါ့နော်ကြရမှာ9နှစ်ရှမ်းမှာကြရမှာ9နှစ်ရှမ်းမှာ9နှစ်ရန်ကုန်မှာ9နှစ်ဆို9329အသက်က29ဒီsport အနေနဲ့ကကျွန်တော်cycling တို့ဒီ swimming တို့ဟနာပါနော်ကောင်းကောင်းရင်ကူးတက်ပြီမဲ့လဲဒါပေမဲ့တော့ကြတယ်ဟနာပါတယ် hobby အနေနဲ့ကဒီ watching movie ကြည့်ရတာဝနာပါတယ်ပြီးရင်travel တော့ဝနာပါတယ် movie မှာဆိုရင်ဒီကျွန်တော်ချိန်ဆုံးဒီ Beast of the Southern Wild ပေါ့နော်ဒီ South Africa ပြီးရင်စားတော့ဝနာပါဆုံးပဲအဲ့ဒီမှာဆိုလို့ရှိရင်အစားဆိုလို့ရှိရင်ကျွန်တော်ဒီကရန်ပေါ့နော်ဟိုကရန်ဘက်မှနေရဆိုကရန်traditional foods တွေကြိုက်တယ်ပြီးရင် hot pot ကြိုက်တယ် pasta ကြိုက်တယ်ဒါပေမဲ့ဒွင်းရင်ဒီကတော့လုံးဝမစားပါဘူးနော် Okay then let's start J-Hipster အကြောင်းမပြောခင်ပထမဆုံး hipster ဆိုတဲ့ပုဂ္ဂိုလ်လေးပေါ့နော်hipster ကျတော့သူကအပြင်မှာလဲလူပဲသူအပြင်မှာလဲတကယ်ရှိတယ်အဲ့ဒါကသူကကျတော့ဘယ်လိုမျိုးလဲဆိုတော့ဒီလူတစ်ယောက်ပဲသူကဘာလုပ်လဲဆိုရင် fashion နဲ့ပတ်သက်ပြီးတော့ဒီ latest trends တွေအဲ့ဒီဟာတွေကိုသူလေ့လာလိုက်စားရလို့ပေါ့အဲ့ဒီမှာဆိုရင်ဘယ်လို hairstyle မျိုးတွေဘယ်လိုမျိုး clothes တွေဒီcultural mainstream ကနေပွဲထွက်ပြီးတော့ဘယ်လိုမျိုးတွေဟိုစား trend တွေတွားနေတယ်ဘယ်လို fashion မျိုးတွေခက်စားနေတယ်အဲ့လိုမျိုးလိုက်စားရလို့ပေါ့အဓိကဟိုစား latest ဘက်ကို latest trends တွေ fashion တွေဘက်ကိုသူလိုက်တာပေါ့အဲ့လိုပဲ J-Hipster ဆိုတာကြောင့်လေ generator တခုပဲသူကကြတော့ဒီ latest technology trends တွေပြီးရင် best practice တွေအဲ့ဒါတွေကိုဘယ်လိုအသုံးပြုပြီးတော့ဟောနော်ဒီကျွန်တော်တို့ application တခုကိုကောင်းအောင်လုပ်နေဆိုတာကိုသူလုပ်တဲ့ generator တခုပေါ့အဲ့မှာဆိုလို့ရှိရင်ဒီ J-Hipster သူဘာလဲဆိုရင် development platform တခုဖြစ်တယ်ပြီးကြလို့ရှိရင်ဒီကျွန်တော်တို့ application တွေကိုမြန်ဆန် generate လုပ်လို့ရတယ်ပြီးကြလို့ရှိရင် generate လုပ်ပြမှာပေါ့နော်မြန်ဆန် generate လုပ်လို့ရတယ်ပြီးရလို့ရှိရင် develop လုပ်ဖို့အတွက်လည်းလုံးဝအရန်အဆင်ပြေလောက်တဲ့အနေအထားထိကိုသူကဖန်တီးပေးထားတယ်ပေါ့နော်ကုတ်တွေကိုအဲ့လိုမျိုးတော်တော်လေးအချိန်ကြီးကောင်းတစ်ခုရောက်အောင်ထိကိုသူဖန်တီးပေးထားတယ်ဟိုတခါတည်းပြီးဝင်ရေးအောင်ပဲပေါ့နော်ပုံမှန်ပြီးကြရင်ဒီ modern web application တွေကို deploy လုပ်တဲ့အချိန်မှာဘယ်လိုမျိုး deploy လုပ်အောင်လဲအဲ့ဒီဟာတွေကိုလည်းသူအဲ့လိုမျိုး support ပေးထားတယ်ပေါ့အဲ့ဒီမှာ deploy ဆိုလို့ရှိရင်ဒါတော့ for example အခုဒီကျွန်တော် Docker Compose တွေKubernetes တွေ AWS တွေ Azure တွေထားတော့အဲ့လိုမျိုး web server တွေရှိရဲအဲ့ဒီပုံမှာသူ deployment လုပ်ဖို့အတွက်ဒီလောလောကူ deployment လုပ်ဖို့အတွက်လည်းသူ support ပေးထားတယ်ပေါ့နော်နောက်ပြီးရင်ဒီ microservices architecture အခုကကျတော့ဒီ microservices ခေတ်ရောက်လာတဲ့အချိန်မှာလူတိုင်း microservices သုံးလာကြတယ်အဲ့တော့ဒီမှာလည်း microservices architecture ကိုသူ support ပေးတယ်အဲ့တော့ what J-Hipster exactly does နော်သူအဓိကသိကြတာဘာလုပ်လဲအဲ့တော့ကျတော့သူကဒီ full stack application တခုကိုဒီ rocket တိုင်းအချိန်တိုလေးအတွင်းမှာပဲ create လုပ်လို့ရအောင်ကျွန်တော်တို့ support ပေးရပြီးရင်ဒီ full stack ဆိုတဲ့အတိုင်းပဲ front end တွေပါတယ် back end တွေပါတယ်ဒါမှမဟုတ် front end လို့ခြင်း back end လို့ခြင်းလည်းရတယ်ပြီးရင် configure tooling tools တွေပေါ့နော်tools တွေ configure လုပ်တာကြတော့ဒီတိုင်းနောက်ကျရင်ပါလိမ့်ပြီးရင်သူအဲ့လိုမျိုး front end တွေ back end တွေ generate လုပ်တဲ့အချိန်မှာသူကသူဖြစ်လို့ generate လုပ်နေရလားဆိုမဟုတ်ဘူး best practice တွေပြီးရင် high quality code တွေအဲ့ဒီဟာတွေနဲ့သူ generate လုပ်ပေးတယ်ပြီးကြလို့ရှိရင်ဒီ shorten time to market ဒီကို application တစ်ခုလုပ်မယ်ဆိုလို့ရှိရင်ဒါတော့ application generate လုပ်တာအမှန်ဆိုလို့ရှိရင်ဒါတော့9မိနစ်တွင်လောက်နဲ့ပြီးတယ်အဲ့ဒါဆိုလို့ရှိရင်ဒီကို coding ရေးရတဲ့ဘာနဲ့အဲ့လိုမျိုး coding ရေးဖို့အတွက်ကလည်းသူ frame တွေပါတေချာလုပ်ပြီးသားဆိုတော့ကျတော့ဒီ productivity ဒီ market ကိုသွားဖို့အတွက်အချိန်တိုလေးအတွင်းမှာသွားလို့ရဖို့အတွက်သူ support ပေးထားတယ်ပေါ့နော်အဲ့လိုမျိုးပြီးကြလို့ရှိရင်ထားတော့ဒီကျွန်တော်တို့ developer တွေဆိုလို့ရှိရင်ပုံမှန်အဖြစ်ဒီ back end တွေ front end တွေရှိတယ်ပြီးရင်အဲ့ tool တွေ configure လုပ်ဖို့ဆိုလို့ရှိရင်အချိန်တော်တော်ပေးရတယ် for example ထားတော့အဲ့ front end ဆိုလို့ရှိရင်လည်း front end မှာ frame ကြဖို့ရေးထားတော့ authentication နဲ့ authorization တွေအဲ့လိုမျိုးတွေထိန်းဖို့ back end တွေလည်းအဲ့တိုင်းအဲ့လို API တွေကောင်းကောင်းအလုပ်လုပ်ဖို့အတွက်
ပြီးကြလို့ရှိရင် production environment development environment အဲ့လိုတွေကောင်းကောင်းလုပ်လို့အတွက်ဆိုလို့ရှိရင်ကျွန်တော် prepare လုပ်ရတာအရင်များတယ်ပေါ့နော်ဒီအချိန်မှာဘာလို့လဲဆိုရင် JSTAR လုပ်ပေးလိုက်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ဝန်တာရတယ်ပေါ့နော်ပြီးကြလို့ရှိရင်သူက 100% open source ဖြစ်တယ်ပြီးရင်သူစပြီပေါ့နော် front end ဒီမှာ front end framework ဒါမှမဟုတ်လို့ရှိရင်ဒီ library မှာဆိုရင်ကျွန်တော်ဘာရရလဲဆိုရင် Angular ရတယ် React ရတယ် Vue ရတယ် Angular မှာမှဒီ Angular ဆိုတာကျတော့ Angular 229ပေါ့နော်အဲ့ဒါကို Angular လို့ခေါ်တယ်ပြီးကြလို့ရှိရင် Angular JS နဲ့လည်းသူအဲ့လိုမျိုး sample generate လုပ်ထားရှိတယ်အဲ့ဆိုလို့ရှိရင်ဒီ front end code ကနေမှထွက်လာတဲ့ feature တွေထဲမှာမှတချို့ highlighted feature လေးတွေအကြောင်းပြောချင်တယ်ပထမဆုံးကကြာသူ multi theme ပေါ့နော် theme နေအများကြီးကို project ကို generate လုပ်လိုက်တာနဲ့ဘယ် theme နဲ့ generate လုပ်မှာလဲအဲ့လိုမျိုး multi theme support လုပ်တယ် theme တွေကိုတစ်ချက်ကြည့်ရအောင်နော်ဒီမှာဆိုလို့ရှိရင် Tower Sarolin တို့ Cosmo တို့ Cyborg တို့အဲ့လိုမျိုး theme တွေရှိတယ်ဒါမှမဟုတ်ကို application ကဒီ Tower theme တွေကပြပြလေးဖြစ်နေတာ pattern တွေရောအဲ့ဟို navigation bar တွေရောအဲ့လိုပြပြလေးဖြစ်နေတယ်အဲ့ဒါဆိုလို့ရှိရင်ဒီ Flutter theme လို့သုံးပေါ့ပြီးရင် Java theme တို့ဒီမှာကိုယ့်ရဲ့ application ကတချို့ဆိုလို့ရှိရင်နောက်ပိုင်းတချို့ကဘာကိုကြိုက်လဲဆိုရင် dark version ကိုကြိုက်လာအဲ့ဒါဆိုလို့ရှိရင်ကိုယ့်ရဲ့ application ကိုဒီ dark version လေးလိုချင်တာပေါ့ပြီးဒီမှာတော့ theme တွေကတော့အများကြီးရှိတယ်အဲ့လိုမျိုးဒီ theme တွေကိုသူဟောဒါ project generate လုပ်ခဲ့ရသူ support ပေးပါနော်ပြီးရင် authentication and authorization အဲ့ဒီဟာကဒီမှာဆိုရင်ကျွန်တော်လုပ်ထားလဲဆို monolithic application လေးတစ်ခု create လုပ်ထားတယ်ဒါဆိုလို့ရှိရင်ဒါ sign in ဝင်ခင်းနေထားပေါ့ sign in ဝင်ခင်းနေထားဆိုရင် menu တွေမမြင်ရဘူးပြီးကြရင်အကယ်၍ကိုကဒီထားပါတော့သူရဲ့ page ဟောအတွင်းက inner page တစ်ခုကိုသွားတယ်ဆိုလို့ရှိရင်လည်း authorize မလုပ်ရသေးတဲ့အတွက်ကြောင့်မို့ဒီလုံးလို့မရဘူးပေါ့နော်ဒါဆိုရင် JSTAR နေမှာ generate လုပ်ပြီးသားထွက်လာတဲ့ project ကြီးပေါ့နော်ကျွန်တော်တစ်လုံးမှဝင်ရေးထားမရှိဘူးဒါဟို React နဲ့ generate လုပ်ထားတယ်အဲ့မှာဆိုလို့ရှိရင်သူ့မှာဘာတွေပါလဲဆိုရင်ဒီမှာ register လုပ်မလား register page တွေပါတယ်ဒီမှာပုံမှန်အဖြစ်ဆိုရင်ကျွန်တော်ဒီမှာnew password confirm password အဲ့လိုမျိုးတွေရှိတယ်အဲ့ဆိုလို့ရှိရင်လည်း password string တွေပါတယ်အဲ့လိုမျိုးတိုင်းတာတွေပြီးဒီမှာဆိုလို့ရှိရင်လည်းဘာမှမထည့်ဘဲနဲ့ကျွန်တော် form မှာဘာမှမထည့်ဘဲနဲ့အဲ့လိုမျိုး submit လုပ်လိုက်တယ်ဆိုလို့ရှိရင် validation superior တွေဒီမျိုး basic feature တွေသူ့မှာအဲ့လိုအများကြီးပါတယ်ပေါ့နော်ဒါဆိုလို့ရှိရင်ဒီ authentication တွေပိုင်းနေပေါ့နော်ပြီးကြလို့ရှိရင်ဒီမှာကျွန်တော် user management ဒီဒါဆိုရင်ကျွန်တော်တစ်လုံးမှမရသေးဘူးဒါပေမဲ့ဘာဖြစ်လဲဆိုရင်ဒီ system မှာ user တွေသတ်မှတ်လို့ရတယ်ဒီ code တွေက automatically ပါပြီးသားပေါ့နော်ဘယ်လို authentication authorization ဒီမှာဆိုလို့ရှိရင်လည်း role ဘာ role user role တွေ admin role တွေအဲ့လိုမျိုးအပိုင်းတွေအစကတည်းကပါပြီးသားဖြစ်တယ်ပြီးရင် internationalization ကကျတော့ဒီမှာဆိုလို့ရှိရင်ကျွန်တော် language changes တွေပေါ့ဒါတော့ဒီ application ကိုကမြန်မာ language နဲ့သုံးကျင်နေဆိုလို့ရှိရင်ဒါတော့မြန်မာဥစားပြောင်းပေးတဲ့ပုံစံမျိုးပေါ့နော်အဲ့လို feature မျိုးတွေလည်းအစကတည်းကနေမှပါပြီးသားအဲ့တော့ခါကျတော့တော်တော်လေးကိုဥစားကောင်းတယ်လို့ပြောလို့ရတယ်နော် Hello internet ပြီးရင် sorting တွေ pagination တွေ infinite scroll တွေအမှဆိုလို့ရှိရင်ဒါတော့ဒီမှာဆိုလို့ရှိရင်ကျွန်တော်Angular မှာကိုရေးရဆိုလို့ရှိရင်ဒီ sorting လေးတစ်ခုရေးဖို့တော့မှာပါတယ်ဆိုရင်ကို component တွေ create လုပ်ရတယ်ပြီးကြလို့ရှိရင်ဒီ CSS တွေကစားတာတို့ဘာလို့ငြိမ်အောင်တွေအဲ့လိုမျိုးတွေလိုက်ပြီးတော့အများကြီးလုပ်ရတယ်ပေါ့နော်ဒီမှာဘာလို့ပါပြီးသားလဲဆိုရင် automatically project generate လုပ်လိုက်တာနဲ့ဒီ sorting feature တွေပါပြီးသားအဲဆိုရင်ကို form တွေပါတယ်ကိုရေးမယ်ဆိုလို့ရှိရင်တစ်ခါတန်းပြီးတော့ ready တန်းတော့မယ်ဒီမှာဆိုလို့ရှိရင် pagination တွေလည်းပါပြီးသားပေါ့နော် sorting တွေ pagination တွေနောက်ပိုင်းကျတော့ဘာတွေပါလာလဲဆိုရင် infinite scroll တွေပေါ့နော်infinite scroll ကသူကဘယ်လိုမျိုးလဲဆိုတော့Facebook ဆိုလို့ရှိရင်ထားပါတော့ကျွန်တော်တို့ဒီ Facebook app ထဲဝင်လိုက်တယ်ဆိုလို့ရှိရင်ပထမဆုံး post 10ခုပေါ်လာတယ်ပြီးကြလို့ရှိရင်ကျွန်တော် scroll ဆွဲလိုက်ပြီဆိုလို့ရှိရင်ဘာလဲဆိုရင်အောက်ကနေထပ်တက်လာတယ်အဲ့လိုမျိုး infinite scroll ကအဲ့လိုပုံစံမျိုးနော်ဒီမှာဆိုလို့ရှိရင်ကျွန်တော်ဒီ page ကိုဆွဲတဲ့အချိန်မှာဘာလဲဆိုရင်ဒီမှာသူ data သွားဆွဲတယ်တစ် page 0ပေါ့နော်ဒီမှာအခု20သူသွားဆွဲတယ်အဲ့ဒီမှာကျွန်တော် scroll ဆွဲလိုက်မယ်ဒီမှာဘာလဲဆိုရင်သူနောက်တစ်ခုထပ်သွားဆွဲတယ် page က1နဲ့အဲ့လိုမျိုး infinite scroll တွေအဲ့လို feature တွေလည်း automatically ပါပြီးသားပေါ့နော်
အဲ့တော့ခါကျသုံးရတာတော်တော်လေးအဆင်ပြေရဲ့အဲ့ဒါရင်ပဲလာဆုံးမဟုတ်ဘူးအမှထားပါတော့ကျွန်တော်ပုံမှန်အဖြစ်ဒီတစ်ခုခုကို delete လုပ်မယ်ဆိုလို့ရှိရင်ဒီ pop-up တွေပါတွေအဲ့လိုမျိုးကိုယ့်ကိုဆိုလို့ရှိရင်ဒါကလည်းတော်တော်လိုက်ရရတဲ့ဟာပဲပေါ့နော်အဲ့ဆိုလို့ရှိရင်ဒီဟာတွေလည်းသူစီမှာပါပြီးသားပြီးရင်ဒါတော့ edit လုပ်မယ်အဲ့ဆိုလို့ရှိရင်ဒီမှာ alert feature တွေဒါကြတော့သူ VS ဆိုလို့ရှိရင်ဒီ toast ပုံစံမျိုးနဲ့ alert ပြတယ်ပေါ့နော်အဲ့လို feature တွေကစသူတော်တော်များများကိုသုံးလို့ရအောင်သူလုပ်ပေးပြီးသားဒီမှာဆိုရင်react ဆိုလို့ရှိရင်ဘာတွေပါလဲဆိုရင်ဒီမှာ date picker တွေဘာတွေပါအဲ့လိုမျိုး automatically သုံးလို့ရအောင်ပါပြီးသားပေါ့နော်ဒါသူ client အတွက် generate လုပ်ပေးလိုက်တဲ့ code ကနေမှပါတဲ့ဟာပေါ့နော်ကျွန်တော်ရေးထားတာမှတ်ပါပါပြီးကြလို့ရှိရင်အဲ့ဒါတွေမဲ့လာဆုံးမဟုတ်ဘူးကျွန်တော်တို့ဒီမှာaudit logs တွေ health check တွေmetrics တွေအဲ့ဒါတွေလည်းကြည့်လို့ရအောင်သူစီမှာလုပ်ပေးထားဒီမှာဆိုရင်ဒီမှာဆိုရင်ဘာပါလဲဆိုရင်ပထမဆုံးဒီမှာ metrics metrics ဆိုလို့ရှိရင်သူကဘာကြီးကြည့်ရလဲဆိုတော့ကြောင့်ကို application ကို system ထဲမှာရှိတဲ့ဟိုစားပေါ့နော်ဒီ thread ဘယ်နှခုဟို current run ရဲ့ thread ဘယ်နှခုရှိလဲ waiting thread ဘယ်နှခုရှိလဲပြီးရင် block ဖြစ်နေတဲ့ thread တွေဘယ်နှခုရှိလဲပြီးရင်ကိုယ့်ရဲ့ system ရဲ့ဒီ CPU တွေပေါ့နော် CPU usage တွေပြီးရင် garbage collection တွေဟိုစား garbage collection တွေလုပ်နေရတာတွေအများများနေလားအဲ့လိုမျိုးဒီ metrics တွေကိုကြည့်လို့ရအောင်သူလုပ်ပေးထားတယ်ပြီးရင် health check ကလည်းဒီကျွန်တော်တို့ဒီ health check ကအရေးကြီးတဲ့မှာပါတယ်ပေါ့နော်ပုံမှန်အဖြစ်ကို application တခု server မှာ deploy လုပ်ထားရဆိုရင်ဒီခါလေးကျရင် application အလုံးမလုပ်တော့ application ကခေါ်လို့ရတဲ့ဟိုစား server file အဲ့လိုမျိုး upload လုပ်လိုက်တဲ့အချိန်ဆိုလို့ရှိရင်ပုံမှန်အဖြစ်အလုပ်လုပ်နေရဒီရက်ကြမှာ fake ဖြစ်သွားတယ်ဘာဖြစ်လို့ fake ဖြစ်လို့ဖြစ်မှန်းလည်းမသိဘူး DB ကပဲကောင်းကောင်းအလုံးမလုပ်တော့လားအဲ့လိုမျိုးအခြေအနေရှိပါတော့အဲ့ချိန်ဆိုလို့ရှိရင်ပုံမှန်ကျွန်တော်တို့ head check လုပ်ရတယ် head check လုပ်တဲ့ဆိုရင် file upload လုပ်တဲ့ဆိုရင်ကျွန်တော်တို့တနေရာတစ်ခုမှာကျွန်တော်တို့ store လုပ်လိုက်တယ်ကြလို့ရှိရင်အဲ့ဒီဟာကို process လုပ်ပြီးတော့ DB နဲ့ connect လုပ်ပြီးတော့ database ထဲကိုတင်တဲ့အပိုင်းကြီးရှိတယ်။အဲ့ဒါဆိုရင်အကယ်၍သာလို့ရင်ဒီကျွန်တော်တို့ရဲ့ disk space ကဟိုစားပြည့်နေတယ်ပေါ့နော် file တစ် file သိမ်းမှုနေရတော့မရှိတော့ဘူးဆိုလို့ရှိရင်အဲ့ file upload က fail မှာပဲ။ဒါမှမဟုတ် DB က connect လုပ်လို့မရတော့ဘူးဆိုလို့ရှိရင်လည်းအဲ့ဟာ fail မှာပဲ။အဲ့ဒါဆိုရင်ပုံမှန်အဖြစ်ဆိုရင်ဘာသာကြည့်ရလဲဆိုရင် system နဲ့ဝင်ပြီးတော့အဲ့ဟာတွေတစ်ခုချင်းစီလိုက်ကြည့်နေတယ်။ဒီမှာဆိုရင်ဘာပါလဲဆိုရင်ဒီ disk space ကိုချက်တဲ့ဟာပေါ့နော်။ဒါဆိုရင်ကျွန်တော် SSD devices ပေါ့နော်ကျွန်တော်ဆက်ကအဲ့ဒါရှိတယ်ဒီမှာဆိုရင် free က231ရှိတယ်အဲ့ဒါဆိုလို့ရှိရင်ဒီအများကြီးသုံးလို့ရတယ်ပေါ့နော်အဲ့ဒါဆိုရင်ဒီ disk space တွေ check လို့ရတယ်ပြီးရင်ကိုယ့်ရဲ့ DB ရောကောင်းကောင်းလုပ်နေကျွန်တော်သုံးနေရတာလောလောဆယ် MySQL DB ပေါ့နော်အဲ MySQL ဒါ DB ကလည်းကောင်းကောင်းလုပ်နေဒါဆိုရင်ဒီကျွန်တော် system အတွက်လိုအပ်တဲ့ဒီ disk space တွေပြီးရင်ဒီ application ကလည်း app တွေဒီ DB ကလည်းကောင်းကောင်းလုပ်နေအဲ့လို head check တွေကြည့်လို့ရတယ်ပြီးရင်ဘာကြည့်လို့ရလဲဆိုတော့အဲ့ဒါတွေမဟုတ်ဘူးကိုဒီ application မှာ configure လုပ်ထားတဲ့ configuration တွေအကုန်လုံးကိုကြည့်လို့ရတယ်ဒီမှာဆိုရင်ကျွန်တော်တို့ဒါက Spring Boot နဲ့ဟိုစား React နဲ့ပေါ့အဲ့ဆိုရင်ဒီမှာ Spring.gb ဒါဆိုရင် show SQL ဟိုစား flag က true ပေးထားလား false ပေးထားလားအဲ့လိုမျိုးကို system ထဲမှာရှိနေတဲ့ဟိုဒီ setting တစ်ခုချင်းစီကိုကစဒီမှာကြည့်လို့ရတယ်ကို application setting ပေါ့နော်ပြီးရင်ဒါ audit log လေးဒါဘယ်အချိန်ဘယ်ရက်ဘယ်အချိန်ကဘယ် user authenticate လုပ်သွားတဲ့ success ဖြစ်တဲ့ဒီ audit log လေးသူမှာ filter လေးနဲ့အဲ့လိုမျိုးကြည့်လို့ရအောင်သူလုပ်ပေးထားတယ်ဒါကြောင့် log level တွေပေါ့နော်ကျွန်တော်တို့ဒီ application တစ်ခုရေးရဆိုလို့ရှိရင် log တွေရိုက်တယ်အဲဆိုလို့ရှိရင်ဘယ် class မှာတော့ဖြင့်ဟိုက info ဆိုတဲ့ log ရှိရဲဘယ် class မှာတော့ဖြင့် warning ဆိုတဲ့ log ရှိရဲအဲ့လိုမျိုးဒါတွေလည်းဒီမှာကြည့်လို့ရတယ်ပြီးရင်ဘာပါသေးလဲဆိုတော့ဒီမှာဟိုစား Swagger UI ပေါ့နော် Swagger UI ပါ Swagger UI ကကြတော့ဘာလဲဆိုရင်ကို application တစ်ခုဆိုလို့ရှိရင်ဘာလို့လဲဆိုရင် front end လို့ရတယ် back end လို့ရတယ်အဲဆိုရင်ဟိုစား front end တော့မရေးရသေးဘူးဒါပေမဲ့ဘာဖြစ်လဲဆိုရင်ကိုက back end မှာကုတ်တွေကရေးပြီးသားကိုယ့်ရဲ့ back end ဟာတွေ test ချင်တယ်အဲဆိုလို့ရှိရင်ဘယ်ကနေ test လို့ရလဲဆိုရင်ပုံမှန်ဒီ Swagger UI ရှိရပေါ့နော်ဒါမှမဟုတ်ရှင်လည်းဒီ postman လို့ပါလို့အဲ့ဒီကနေဆန်းလို့ရတယ်ဒီမှာကျတော့ကို application ထဲမှာပဲ Swagger UI ပါပြီးသားဆိုတော့ကျတော့ဒီ authentication တွေပါတယ်ဟို postman မှာဆိုရင် authentication လုပ်လိုက် API ခေါ်လိုက်အဲ့လိုမျိုးလိုက်ပြီးတော့အများကြီးလိုက်လုပ်နေရတယ်ပေါ့နော်ဒီမှာဆိုလို့ရှိရင်ဒီ application ထဲမှာပဲဒီ Swagger UI ပါတဲ့အတွက်ကြောင့်မို့ကိုဆန်းကျင်တဲ့ API ကိုတစ်ခါရဲတန်းဆိုင်ရမယ်for example ဒီမှာ create department ပေါ့နော် department တစ်ခုကို create လုပ်မယ်ဆိုလို့ရှိရင်ဒီမှာသူ sample JSON ပါတယ်
ဒီကလက်ခံတဲ့ JSON format ကပါပြီးရင် response ပြန်မဲ့ဟာ response status တွေကသူပါရှိလဲ200ရှိရယ်201ဆိုရင် created ဖြစ် successfully created ဖြစ်သွားပြီဆိုရင်201 return ပြန်မဲ့အကယ် unauthorized ဖြစ်တဲ့ဆိုရင်401ပြန်မဲ့ဒီလိုမျိုး API documentation တွေပါမြင်ရအောင်နော်ဒါကကြတော့သူ basic ပါတဲ့ API documentation တွေကိုယ့် API documentation တွေထပ်ပြီးတော့တိုးပြီးတော့ရေးချင်တယ်ဆိုလို့ရှိရင်လည်း server side မှာသွားရေးလို့ရတယ်ဒါကြတော့ UI ဘိုင်းနဲ့ပတ်သက်တဲ့ဟာပေါ့နော် UI မှာ automatically ပါတာပြီးကြရင်နောက်တစ်ခုပြမှာကြဒီမှာဘာတွေပါလဲဆိုရင်ဒီမှာ test code တွေပါပါတယ် test code ကကြတော့ဒီကျွန်တော်တို့ပုံမှန်အဖြစ်ဆိုလို့ရှိရင်ကျွန်တော်တွေ့ရတယ်လို့ပေါ့နော် client side ဆိုလို့ရှိရင်အဲဒီ testing နေဒီ unit test တွေဒီ E2E test တွေအဲ့လိုမျိုးမရေးကြဘူးပေါ့နော်ဒါပေမဲ့ဘာဖြစ်လဲဆိုရင်ဒီမှာကြတော့ကိုရေးချင်လဲရေးပေါ့နော်မရေးချင်ဘူးဆိုလို့ရှိရင်လည်းသူ test code တွေဖြတ်ပြလိုက်ပေါ့ဒါပေမဲ့ဘာဖြစ်လဲဆိုရင်ကိုအနည်းဆုံးတော့လေ့လာလို့ရပါဘူးဒီမှာဆိုရင် project ထဲမှာဒီကျွန်တော်တို့ဥစ္စာနှစ်ခုရှိရပါတော့ package နှစ်ခုရှိရ SRC main နဲ့ SRC test နဲ့ဆိုပြီးနှစ်ခုရှိရအဲ့ test အောက်မှာဆိုလို့ရှိရင်ကို application တွေဒီမှာ test case တွေဒါပါနော်ဒါဆိုလို့ရှိရင် for example ကျွန်တော်က UI တစ်ခုကို link ခေါ်လိုက်တယ်link ခေါ်လိုက်တယ်ဆိုလို့ရှိရင်ဒီမှာ blog ဆိုတဲ့ page ကို link ခေါ်လိုက်မှာအဲ့ဒီမှာဘာလဲဆိုရင် id 123ဆိုတဲ့parameter pass ပေးလိုက်တယ်ဒီ URL link ခေါ်တဲ့အချိန်မှာအဲ့ဒီမှာဒီ page ကိုရောက်တဲ့အချိန်မှာဘာလုပ်လဲဆိုရင် page ကနေပြန်ဖမ်းတယ်ပြန်ဖမ်းပြီးတော့ဒီ engine oriented ပေါ့နော် function တစ်ခုကအလုပ်လုပ်တော့တယ်ဒီ function အလုပ်လုပ်ပြီးဆိုလို့ရှိရင်သူ့အထဲမှာဒီ class ထဲမှာကြီးညာထားတဲ့ variable ဒီ block ဆိုတဲ့ variable ထဲမှာ id 123နဲ့ object လေးတစ်ခုရှိနေရမယ်သူစမ်းတာအဲ့လိုမျိုးစမ်းတာဒါဆိုရင်ဒါ unit test တွေပေါ့နော်အဲ့လိုမျိုးတခြားဒီမှာ delete ရေဆိုလို့ရှိရင်လည်း dialog စမ်းတာတို့ပါတော့အဲ့လိုမျိုးကိုယ့်အကိုကြည့်လို့ရအောင်နော်အဲ့လို test code တွေပါသူ generate လုပ်ပြီးအဲ့ဆိုရင်ဒါ client side တော့ပေါ့နော်ဒီအတွင်းထဲထိဝင်ကြည့်မယ်ဆိုလို့ရှိရင်ဘယ်သူပါလဲဆိုရင် lazy loading ကိုကောင်းကောင်းသုံးပြထားတာတို့ share module တွေကောင်းကောင်းသုံးတာတို့အဲ့လိုမျိုးဒီ react အတွက်ကောဒီ angular အတွက်ကောသူလုပ်ပေးထားတဲ့ပုံစံတွေရှိရပါတော့အဲ့ဒီဟာတွေကိုယ့်အကိုတစ်ချက်ကြည့်လို့ရတယ် okay နောက်အဲ့ဆိုရင် backend အတွက် JS ကသူက default က Java အတွက်ပဲလုပ်တာပေါ့နော် Java default ကသူ့ရဲ့ default option က Java ဒါပေမဲ့ဖြစ်လဲဆိုသူက Java တစ်ခုလည်းအတွက်လာဆိုမဟုတ်ဒီ Node.js အတွက်လည်းရတယ် .NET အတွက်ပြင် Kotlin ပြင်အခုဆိုလို့ရှိရင် microservices တွေအရင်ခေတ်စားလာတဲ့အချိန်မှာဒီ Spring Boot microservices တို့ပြင် Quarkus တို့ Micronaut တို့ဒီအဲ့ microservices တွေကလည်း popular ဖြစ်လာပေါ့နော်ပြီးရင်ဒီကျွန်တော် Golang ဒီအဲ့ဒီဟာတွေအတွက်လည်း backend အတွက်အဲ့ဒီ programming language တွေနဲ့လည်းကျွန်တော် generate လုပ်လို့ရတယ်ဒါပေမဲ့အဲ့ Micronaut နဲ့အဲ့ Golang တွေကတော့လောလောဆယ် work in progress ပဲရှိသေးတယ်ပေါ့နော်လောလောဆယ်သုံးလို့ရ Java Node.js .NET Kotlin Quarkus အဲ့ချိန်မှာ Quarkus အကြောင်းလေးနည်းနည်းလေးပြမယ်နော်ဒီတိုင်းမဲ့ဒီ slide ကြီးကြောက်ကောင်းလို့ရှိရင်ပြင်းစရာကောင်းတယ် Quarkus ကကြတော့ဒီကျွန်တော်တို့ Quarkus နဲ့Quarkus ကိုအဓိကလောလောဆယ်ပေါ့နော်သူများဘယ်နေရာမှာသုံးမိကြလဲဆိုတော့သူ microservices generate လုပ်တဲ့အချိန်မှာ microservices create လုပ်တဲ့အချိန်မှာဒီ Quarkus ကိုသုံးတယ်ဒီကျွန်တော် common Spring Boot တွေပါရဲ့တခြား programming language တွေနဲ့သုံးလို့ရပြီမဲ့လည်း Quarkus ကထွက်လာတဲ့ဟာပေါ့နော်ဒီ Micronaut ကလည်းအဲ့လိုမျိုးပဲဒီ microservices တွေ generate လုပ်ဖို့အတွက်သုံးတယ်အဲ့ဒီမှာ Quarkus ကကြာသူကဘာကောင်းတာလဲဆိုရင် performance တာကောင်းတယ်performance တာကောင်းတယ်ပြီးကြလို့ရှိရင်သူ Quarkus ကနေဒီ native code တွေထုတ်လို့ရတယ်ပုံမှန်ဒီ Java ဆိုလို့ရှိရင်ဒီ Java ကနေ bytecode ထွက်တယ် bytecode ကနေ JVM ကိုသွားတယ် JVM ဒီမှာဒီဥစ္စာ CPU ကိုလှမ်းခိုင်းတဲ့အပိုင်းတွေရှိရပါတော့for example တော့ဒီ Java မှာဆိုလို့ရှိရင်ပထမဆုံးကိုယ့်ရဲ့ Java code တွေရှိတယ် Java code ကနေဘာကိုပြောင်းသွားလဲဆိုတော့ကျတော့ဒီ Java C ကိုသုံးပြီးတော့ကျွန်တော် bytecode generate လုပ်တယ် bytecode ကနေမှဒီJVM ကိုဒီ bytecode ကိုinterpret လုပ်ဖို့အတွက် JVM ကိုသွားပြီးတော့ကျတော့ဒီ system နဲ့နားလည်မဲ့ဟိုစာ language ကိုပြောင်းပြီးတော့အလုပ်လုပ်တယ်ပေါ့နော်အဲ့ဒီမှာဘာဖြစ်လဲဆိုရင်ပုံမှန် Java application တွေဆိုလို့ရှိရင်တဲ့သူကနှီးတယ်နည်းနည်းနှီးတယ်ဘာလဲဆိုတော့ကို application ဒီ WAR file ဖြစ်ဖြစ် Java file ဖြစ်ဖြစ် generate လုပ်လိုက်ပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီ bytecode ထွက်သွားဒါပေမဲ့ဒီ bytecode ဒီ system မှာအလုပ်လုပ်ဖို့ဆိုလို့ရှိရင် JVM ကနေတစ်ဆင့်ဘာလဲဆိုရင် interpret လုပ်ရတဲ့အပိုင်းတွေရှိတယ်ဥပမာဆိုရင်ဒီမှာပေါ့နော်ဒါဆိုရင် bytecode အနေထားဒီ second level ကိုပဲကျွန်တော်စဉ်းစားမယ်ပေါ့အဲဆိုရင် bytecode ကနေမှဘာလုပ်ရလဲဆိုရင် interpret လုပ်ရတယ်Java မှာဘာcompiler နှစ်ခုရှိတယ် C1 compiler နဲ့ C2 compiler ပေါ့နော်ကျွန်တော် JDK7 မှာတော့ဆိုလို့ရှိရင်C1 compiler
ဘာအတွက်ကောင်းလဲဆိုရင် तू ကမြန်တယ်အဲ့အတွက်ဘာအတွက်ကောင်းလဲဆိုရင်ဒီ swing application လိုမျိုး GUI ဆိုတာအဲ့ graphical user interface ပါတဲ့ application မျိုးတွေအတွက် C1 compiler ပုံရင်ကောင်းတယ် C2 compiler ကဒီ server side ဟိုစားတွေအတွက်ပေါ့နော်ဒီ JDK7 သုံးမယ်ဆိုရင် C1 C2 ပုံရွေးလို့ရတယ်အဲ့ဆိုရင် server side ဟို backend code တွေပဲများသောအားဖြင့်ကိုယ့်စီမှာရှိတယ် front end ကြပို့ HTML သုံးရင်လည်းသုံးမယ်ပေါ့နော် web application တွေဖြစ်အဲ့ဆိုလို့ရှိရင်ဘာသုံးတာများလဲဆိုရင် C2 compiler များတယ် C2 compiler ကသူက optimization ထားအောင်အဲ့ချိန်မှာဆိုရင် bytecode ကနေ interpret လုပ်တယ် interpret လုပ်ပြီးတော့ခါကျတော့သူထားတော့အဲ့ကျွန်တော်တို့ function တစ်ခုရှိရဲ adds ဆိုတဲ့ function လေးတစ်ခုရှိရဲအဲ့ဆိုရင် add function ကိုလှမ်းခေါ်ရဲဆိုလို့ရှိရင်ဒီပုံမှန်ကျွန်တော်တို့ရဲ့ bytecode ကနေမှဒီ function ထဲမှာရှိထားတဲ့ရေးထားတဲ့ code တွေတစ်လိုင်းချင်းစီကို interpret လုပ်ပြီးတော့ဘယ်ထဲကိုထည့်လဲဆိုရင်ဒီ C1 compiler ဒီ code cache ထဲကိုထည့်လိုက်တယ်ပေါ့နော် code cache ထဲကိုထည့်ပြီးတော့မှဒီ CPU နဲ့လမ်းပြီးစကားပြောဒီ adds ကိုပဲနောက်တစ်ချိန်လှမ်းခေါ်ရဲဆိုလို့ရှိရင်ဒီဟာပြန်ပြီး interpret လုပ်သေးလားဆိုရင်မလုပ်တော့အဲ့ဒီမှာဘာလဲဆိုရင်သူကဒီလို combine လုပ်ပြီးလုပ်တာကို just in time compiler လို့ခေါ်တယ်ပေါ့နော် just in time သူအလုပ်လုပ်ခံကြီးကြတော့မှကောက်ပြီးတော့ combine လုပ်လိုက်တာဒါပေမဲ့ combine လုပ်ပြီးသားရှိတယ်ဆိုလို့ရှိရင်တော့ထပ်ပြီး combine မလုပ်ဘူးပေါ့နော်အဲ့ဒါဟိုအရင်တော့ Java 7တုန်းက C1 C2 ရွေးလို့ရတယ် Java 8ရောက်တဲ့အချိန်မှာသူ C1 နဲ့ C2 ကိုသူကသူ manage လုပ်ပြီးတော့အလုပ်လုပ်ပေးတယ်ဒီဟိုGUI ဆိုလို့ရှိရင်လည်း performance GUI မှာလည်းတစ်ခါလေကြာရင် performance optimization လုပ်ဖို့လိုအပ်တဲ့နေရာရှိအဲ့ဆိုရင် C2 compiler automatically ထားပြီးအလုပ်လုပ်တယ်ပေါ့နော်အဲ့အချိန်မှာနောက်ပိုင်း Java ဒီ9 10 11ရောက်တဲ့အချိန်မှာ Java ကလည်းသူမြန်လာတဲ့အပိုင်းတွေရှိတယ်အဲ့ဒီဟာဘာနဲ့ဆိုင်လဲဆိုရင်ဒီနောက်ပိုင်းဒီ Quarkus တို့ဒီ Micronaut တို့အဲ့ဒါကြီးနဲ့ဆိုင်လာဘာလဲဆိုတော့တဲ့Quarkus တို့ Micronaut တို့ကသူဘာလို့သုံးတာလဲဆိုတော့ဒီမှာ GraalVM ဆိုတဲ့ VM တစ်ခုသုံးတာ GraalVM ကလည်းသူ JVM ပေါ်မှာအခြေခံပြီးတော့ဟိုစားသုံးထားတဲ့ဟာပဲပေါ့နော် GraalVM ကဒီမှာသူက high performance ဖြစ်တဲ့ ahead of time compilation AOT ပေါ့နော်အခုနလိုမျိုးဟိုစားခေါ်လိုက်တော့မှလှမ်းပြီး compile လုပ်တာမဟုတ်ဘဲနဲ့ AOT compilation နဲ့ခေါ်တာဒီမှာဆိုရင်လည်းဒီမှာC++ တို့ Ruby တို့ Java တို့အဲ့လိုမျိုးရတယ်ပေါ့ပြီးရင်ဒီ GraalVM သုံးမယ်ဆိုရင် performance ကပုံမှန် application တက်အစ90မြန်တယ်ပြီးကြလို့ရှိရင် memory footprint ကလည်းဟိုစား9စငယ်တယ်ပေါ့နော်ပုံမှန် memory လည်းအရင်မစားဘူးဟိုအလုပ်လုပ်တာလည်းအရင်မြန်တယ်အဲဒါကြောင့်မို့ဒီ GraalVM ကိုသုံးကြတယ်ပေါ့နော်အဲ့အချိန်မှာဘာလဲဆိုတော့ Quarkus ကကြာအဲ့ GraalVM နဲ့သူက integrate လုပ်ပြီးသားဒီ Quarkus ကသူက GraalVM နဲ့သူက integrate လုပ်ပြီးသားအဲဒါကြောင့်မို့ Quarkus နဲ့လုပ်မယ်ဆိုလို့ရှိရင်သူက performance ကတအားကောင်းတယ်ပြီး native level code ထိပါကိုက generate လုပ်ထားမယ်ဆိုလို့ရှိရင်တော့တအားကောင်းတယ်ပေါ့ဒါပေမဲ့ native code ကို generate လုပ်မယ်ဆိုလို့ရှိရင်တော့ cross platform မရဘူးအဲ့ဒီမှာ तू က AOT ပေါ့နော်ဒီချိန်မှာ AOT ကနားလည်ဘူးလို့လားရောအဲဒါဆိုရင် AOT ကဘယ်လိုမျိုးလုပ်လဲဒါဆိုရင်ပုံမှန် Java နေမှာ Java C ကိုသုံးပြီးတော့ bytecode ထုတ်တယ်ဒီမှာကျတော့ JAOTC ပေါ့နော်အဲ့တော့ time compilation အဲ့ဒီဟာကိုသုံးပြီးတော့ကျွန်တော်တို့ compile လုပ်တယ် Java C မသုံးတော့အဲ့ဒါဆိုလို့ရှိရင်သူ compile library တစ်ခုရှိတယ်ဒီ compile လုပ်ပြီးသားပေါ့နော်ပုံမှန် bytecode အစားဒီ compile library တစ်ခုကိုသူထုတ်လိုက်တယ်အဲ့ချိန်မှာcombine library ကကြာသူဘာလုပ်လဲဆိုရင်ပုံမှန် bytecode ဆိုလို့ရှိရင် interpret လုပ်ရတယ်ဒီ line by line interpret လုပ်ရတဲ့အပိုင်းတွေရှိတယ်ဒါခေါ်လိုက်တော့မှ line by line interpret လုပ်တယ်ဆိုတဲ့ကိစ္စမျိုးတွေကထွက်လာဒါပေမဲ့ဒီ combine library ကကြတော့ interpret လုပ်စရာမလိုတော့တစ်ခါတည်းတက်ပြီးသုံးလို့မယ်အဲ့တော့ခါကြတော့အရင်တော့ဆိုလို့ရှိရင်ပြောကြတယ်လေ Java နေရတို့ဘာလို့ညာတော့ဒီချိန်မှာဘာလို့လဲဆိုရင် Java performance တွေတက်ID ဟိုဒီသူရဲ့ ahead of time compilation ကြောင့်ပေါ့နော်ဘာလဲဆိုတော့ကြိုပြီးတော့သူ combine လုပ်ထားတယ်ဒီ function ကိုခေါ်တဲ့အချိန်မှာသူနောက်ထပ်ထပ်ပြီးတော့ combine လုပ်တယ်ဆိုတာမျိုးမရှိတော့ Okay အဲ့ဒါကြောင့်မို့ဒီ Quarkus တို့ Micronaut တို့ကနောက်ပိုင်းဟိုဆိုဖြစ်စားလာတယ်ပေါ့နော်အရင်အထုံးများလာတယ်ဒါပေမဲ့ကျွန်တော်တို့ဒီ Spring Boot မှာဆိုလို့ရှိရင်လည်းအခုဆိုရင် GraalVM support ပေးတယ်ပေါ့နောက်တစ်ခုကကြတော့ဒီမှာ authentication type တွေပေါ့နော်ကျွန်တော် application ရေးပြီဆိုလို့ရှိရင် authentication ကကြတော့မဖြစ်မနေပါရတဲ့အနေအထားမျိုးတွေရှိတယ်အဲ့ဒီမှာ authentication မှာဟိုးရင်တော့ဆိုလို့ရှိရင်သူ client app နဲ့ server app နဲ့ကထားပါတော့ JSF တွေအဲ့လိုမျိုး .NET တွေပါတယ်ဆိုလို့ရှိရင် client နဲ့ server နဲ့ကအတူတူတွေအဲဆိုရင်သူဘာသုံးလို့ရလဲဆိုရင် HTTP session authentication ကိုသုံးလို့ရတယ်ဒါပေမဲ့ဖြစ်လဲဆိုရင် server တွေကအများကြီးဖြစ်နေတယ် client ကတစ်ခုပဲအဲ့လို server client ကကွဲနေတယ် client က server A မှာထိုင်တယ်ဟို backend ကကြတော့ဟို server B မှာထိုင်နေဆိုရင် client server မတူတော့အဲဆိုလို့ရှိရင် session ကသုံးလို့ရသေးလားဆိုရင်အဲ့ဒီမှာ session ကသုံးလို့မရတော့
အဲ့ဆိုရင်နောက်ပိုင်းပါရီသုံးလာလဲဆိုရင် stateless ဖြစ်တဲ့ဒီ jQuery token တွေသုံးပြီးတော့authenticate လုပ်တဲ့ဟာမျိုးတွေရှိလာပေါ့နော်ဒီ JHipster လည်းသူ project ကို generate လုပ်တဲ့အချိန်မှာ JWT authentication ကိုသုံးမလားဒါမှမဟုတ်ရှင် HTTP session ပဲသုံးမလား HTTP session ကတော့ microservices application တွေအတွက်တော့မရဘူးပေါ့နော် monolithic application တွေအတွက်ပဲသူ support ပေးတယ်ပြီးရင် OAuth 2.0 OIDC authentication ပေါ့နော်အဲ့ဒီဟာတွေကိုလည်းသုံးကျင်လည်းရတယ်သူကကြတော့ဒီမှာသူကကြောင့် stateful ဖြစ်တယ်ပြီးရင် key cloud တွေ Okta တွေနဲ့လုပ်တယ် Okta ကကြောင့်ဒီကျွန်တော်တို့ online နေဝယ်ရတဲ့ service ပေါ့နော်ဒီ key cloud ကကြတော့ကိုယ့်အကို local server ထိုင်ပြီးတော့ key cloud server ထိုင်ပြီးတော့ဒီ OAuth authentication လုပ်လို့ရတယ်အဲ OAuth ကကြတော့သူကဘယ်လိုမျိုးလဲဆိုတော့တစ်ခါနေကြလို့ရှိရင်ကိုကwebsite တစ်ခုကိုဝင်တယ် website တစ်ခုကိုဝင်တဲ့အချိန်မှာကိုယ့်အကို username password တွေနဲ့ register လုပ်ပြီးတော့အဲ website ထဲကိုဝင်သွားလေးရတယ်ဒါမှမဟုတ်ဘဲနဲ့တစ်ခါလေကျရင် Facebook နဲ့ login ဝင်မလား Google နဲ့ login ဝင်မလားဆိုတာရှိတယ်အဲ့ဒီဆိုလို့ရှိရင်ဘာလဲဆိုရင်ကိုယ့်ရဲ့ username တွေ password တွေကကိုယ့်ရဲ့ application ဘက်မှာရှိရမှာမဟုတ်ဘဲနဲ့ Google တို့ Facebook တွေဘက်မှာရှိတယ်အဲ့ဒီမှာသူတို့ရဲ့ OAuth server တွေနဲ့ချိန်ပြီးတော့ login ဝင်တဲ့ဟာတွေပေါ့နော်နောက်ပိုင်းအသုံးများလာရှိတယ်အဲ့လိုပဲကိုယ့်အကိုကို application ရေးမယ်ဆိုရင်တော့ Facebook တွေ Google တွေနဲ့မချိန်ဘူးအဲ့ဒါဆိုလို့ရှိရင်Okta ဒါမှမဟုတ်လို့ရှိရင်ကိုယ့်အကိုပိုင်း key cloud OAuth server တွေသုံးပြီးတော့ပဲလုပ်မလားဒါကြောင့် authentication အပိုင်းတွေပေါ့နော်ဒီဟာတွေဒီ JHipster နေမှာ support ပေးတယ်ပြီးရင်ဒီ authentication with JHipster UAE server UAE ကကြတော့ user authentication and authorization ဒီကျွန်တော် microservices တွေရေးပြီးဆိုလို့ရှိရင်ထားတော့ပုံမှန် monolithic application ဆိုလို့ရှိရင် user တွေကလည်းဒီ application မှာပဲတခြားကိုထားတော့ကို application မှာ customer နဲ့ပတ်သက်တဲ့ဟာ product နဲ့ပတ်သက်တဲ့ဟာဒီအဲ့လို feature တွေပါတယ်ဆိုလို့ရှိရင်လည်း customer တွေရော project တွေရော system အောင်သုံးတဲ့ user တွေက same GB ထဲမှာရှိတယ် same service မှာလုပ်တယ်ဒါမှမဖြစ်လဲဆိုရင် microservices ရောက်တဲ့အချိန်မှာ authentication ကအဲ့လိုမျိုး service တစ်ခုထဲမှာပဲရှိလို့မရတော့အဲ့အချိန်မှာဘာလုပ်ရလဲဆိုတော့ခါကြတော့ဒီ authentication server တစ်ခုထိုင်တယ်အများအားထားတော့ service 1 2 3 3ခုရှိတယ်အဲဆိုရင် service 1လည်း authentication server နဲ့ authenticate လုပ် service 2ကလည်း authentication server နဲ့ authenticate လုပ်အဲခါကြဒီလိုမျိုး authentication server ရှိရပေါ့နော်အဲ့ဒီဟာကိုသူ support ပေးတယ်အဲ့ဒီဟာကတော့ဒီ UAE ကတော့ microservices application တွေအတွက်ပဲပေါ့နော်အဲဆိုရင်ဒါကတော့ဒီ JHipster နေမှာ support ပေးတဲ့ authentication type တွေဖြစ်တယ်ပြီးရင်သူ DB တွေလည်းအများကြီးနဲ့လည်းချိတ်ဆက်ပြီးတော့လုပ်လို့ရအောင်လုပ်ပေးထားတယ်။အမှဆိုရင်ဘာ DB တွေပါလဲဆို Maria DB တို့ MySQL တို့ဒီ Oracle SQL PostgreSQL H2 အဲ့ဒါဆိုလို့ရှိရင်ဘာလဲဆိုရင် SQL database တွေဒါပေမဲ့နောက်ပိုင်းဆိုလို့ရှိရင် SQL database မှာမဟုတ်ဘူးကျွန်တော်တို့ NoSQL database တွေလည်းအသုံးများလာတယ်ပြီးရင် GraphQL database တွေလည်းအသုံးများလာတာရှိတယ်။ဒါကြောင့် application ရဲ့လိုအပ်ချက်ပေါ်မှာမူတည်ပြီးတော့ SQL သုံးလား NoSQL သုံးလား GraphQL သုံးလားပေါ့နော်ဒီမှာ JHipster ကကြတော့သူ support ပေးတဲ့ဟာဒီ Maria MySQL Oracle H2 ဒီ Postgres SQL ပေါ့နော်အဲ့ဒါကြတော့ဒီ SQL database တွေပြီးရင် MongoDB Couchbase Cassandra ဒါကြတော့ပုံစံတွေပေါ့နော် document based database တွေ Neo4j ရကြတော့ဒီ GraphQL database ပုံမှန်အဖြစ်ဆိုလို့ရှိရင်ကျွန်တော်ကဒီဟာကိုသူ support ပေးတာကိုဒီတိုင်းကြိုက်တာလားဆိုတော့အဲ့လိုမဟုတ်သူ support ပေးလို့ကြိုက်တာမဟုတ်ဘာလို့ဆိုတော့ကျွန်တော်တို့ထားတော့ကျွန်တော်ဆိုလို့ရှိရင် Neo4j အခုချိန်ထိမရအောင်မရေးတတ်ကျွန်တော်ပုံမှန်လုပ်နေကြတာဒီ SQL တွေရေးတယ်တခါလေကြာလို့ရှိရင် NoSQL နည်းနည်းပါးပါးရေးမှုတယ်ပေါ့နော်အဲ့အချိန်မှာဘာလို့လဲဆိုတော့ Neo4j ရေးမယ်ဆိုလို့ရှိရင် Neo4j ကိုဖတ်လိုက်ပြီးရင် Neo4j ကိုကိုယ့် application ထဲမှာဘယ်လိုထည့်သုံးမလဲပြီးကြရင်သူ့ရဲ့ sentence တွေရော Neo4j ဒီ database နဲ့စကားပြောဖို့အတွက်ဒီဘယ်လိုမျိုးတွေကိုကုတ်တင်တွေထဲမှာဘယ်လိုမျိုးတွေရေးရမလဲဆိုတာကြတော့တော်တော်လေးအခက်တွေ့ဒီ GB လေးတစ်ခုပြောင်းသွားရတဲ့အတွက်တောင်မှအများကြီးလိုက်ပြီးတော့ကိုစဉ်းစားရတယ်စာဖတ်ရတယ်အဲ့လိုမျိုးဆန်းရတယ်အမျိုးပြင် best practice ဆိုတာလည်းဘာမှမသိဘူးအသုံးနေတဲ့ DB ဆိုရင်ပို့ဆိုဒါတော့တချို့ကအဲ့လိုမျိုး Node.js နဲ့အသုံးများတယ်တချို့ကကျတော့ဒါကတော့ Node.js နဲ့အသုံးများတယ်ဒါပေမဲ့ကိုကရေးချင်တာ Java နဲ့ရေးချင်တာအဲ့ဒါဆိုလို့ရှိရင် Neo4j ကလည်းသုံးနေတယ်အဲ့ဒါဆိုရင်သူ့ရဲ့ sample တွေရောဘယ်ကနေရမလဲ best practice တွေကဘယ်ကနေရမလဲအဲ့လိုမျိုးရှားရတယ်နဲ့ခက်တယ်ပေါ့နော်ပြီးရင် online မှာ tutorial ဆိုလို့ရှိရင်လည်းအရင်မပေါ်ဘူးဒီ specific language ဒီ database အတွက်အဲ့လိုမျိုးပေါ့နော်တိတ်မပေါ်ဘူးပေါ့နော်အဲ့အချိန်မှာဗာလဲဆိုရင်ဒီလိုမျိုးသူက JHipster support လုပ်တဲ့အချိန်မှာဗာလဲဆိုရင်ကိုကဒီ generate လုပ်တဲ့အချိန်မှာ Neo4j ရွေးလိုက်တာနဲ့သူ backend ကုတ်တွေကဗာဖြစ်လဲဆိုရင် Neo4j နဲ့ချိန်လို့ရတဲ့ကုတ်တွေတခါတည်းအကုန်လုံးထွက်ပြီးသားပြီးရင်တခါတည်းပါ turn run လို့ရပြီးသားအဲ့လိုမျိုးပေါ့နော်အများကြီး supported ဖြစ်တယ်အဲ့လိုပဲ SQL အတွက်တွေရော NoSQL အတွက်တွေရောပေါ့နော်ဒီ different codes တွေကိုသူ generate လုပ်ပေးတယ်အကယ်၍ကိုက JSON မသုံးဆိုရင်တော့မှ
သုံးချင်ဘူးပေါ့နော်ကိုကမသုံးချင်ဘူးဆိုရင်တော့မှကိုကကိုဒီ Neo4j တို့ Mongo တို့ Cassandra တို့နဲ့သုံးပြီးတော့ကိုကကို self learning ကိုကကိုပိုင် application တွေစောက်ချင်တယ်ဆိုလို့ရှိရင်တော့မှဒီဟာကို sample ကြည့်ပြီးတော့ဒီလိုလေးဒီdata ကောင်းပါလားအဲ့လိုမျိုး sample ကြည့်ပြီးတော့ဟိုလုပ်လို့ရတယ်ပေါ့နော်အဓိကကိုလည်းသူများစီက learn လုပ်လို့ရတယ်ဒါသူ support လုပ်တဲ့ database တွေဖြစ်တယ်ပြီးကြရင်ဒီမှာဆိုရင်ကျွန်တော် caching ပိုင်းတွေပါတယ်ပုံမှန် application ဆိုလို့ရှိရင်ကျွန်တော်ဒီမှာဆိုရင် caching သုံးတာမတွေ့ရဘူးပေါ့နော်ဒါပေမဲ့ကျွန်တော်ဒီနောက်ပိုင်းကျွန်တော်လုပ်တဲ့ app တွေမှာဆိုလို့ရှိရင် cache ကသုံးလာတယ်ပေါ့နော်အဲ့ဒီမှာ caching ကကြတော့သူကဘယ်လိုမျိုးလဲဆိုတော့ခါကြတော့ဥပမာကိုယ်စီမှာဒီမှာဆိုလို့ရှိရင် user ရှိရပေါ့နော် user မှာ row user နဲ့ row admin နဲ့ဆိုပြီးတော့ simple row လေးပဲရှိတာဒါပေမဲ့တစ်ခါလေကြားလို့ရှိရင်ဒီလို row မှာပေါ်မှာပါလဲဆိုရင်ဒီ user ဆိုလို့ရှိရင်ဘယ် menu တွေရမယ်ဘယ် menu အောက်မှာမှဘယ် button တွေနှိပ်လို့ရမယ်ပြီးရင်ဒီ form ကြီးပေါ်မှာမှဘယ် action တွေပဲလုပ်လို့ရမယ်ဆိုတော့ row တွေ multiple row တွေအများကြီးခွဲကြရပေါ့နော်အဲ့ဒါဘယ်လိုနေရာမျိုးတွေလဲဆိုတော့ simple application ဆိုရင်တော့လိုချင်မှလိုလိမ့်မယ်ဒါပေမဲ့ banking တို့ဒီကျွန်တော် accounting တို့ဆိုလို့ရှိရင်အဲ့ဒီဟာတွေကလိုတယ်ပေါ့နော်ဒီ row မှာဟို level အသေးစိတ်ထိဒီ text box ကိုနှိပ်လို့ရလားမရလားဘယ် row ဆိုရင်နှိပ်လို့ရတယ်ဘယ် row ဆိုရင်နှိပ်လို့မရအောင်အဲ့လိုမျိုးတွေထိပါလိုက်ပြီးတော့configure တွေလုပ်ကြတယ် code တွေရေးကြတယ်အဲ့အချိန်မှာဘာလဲဆိုရင်ဒါ caching ကိုတုံးတဲ့ဟိုစား sample usage ကိုပြောပြနေရပါတော့အဲ့မှာဆိုလို့ရှိရင်ကျွန်တော်ဘာလုပ်လဲဆိုရင်အဲ့ဆိုရင်ထားပါတော့ page A မှာ button A လေးရှိတယ်အဲ့ button A ကကြာ row A ရတဲ့လူက button A ကိုနှိပ်လို့ရတယ် client မှာတော့ဟုတ်ပါပြီ button A ကိုနှိပ်လို့ရမရတာ button A ကိုနှိပ်လို့မရအောင်ပိတ်လိုက်လို့ရတယ်ဒါပေမဲ့ဒီ API server side ကိုသွားလို့ရှိရင်ပေါ့ server side ကနေမှဒီ row မရတဲ့လူကစီကနေမှဒီ API ကိုလှမ်းခေါ်လာတယ်ဆိုတဲ့အနေအထားမျိုးကလည်းကျွန်တော်တို့ဖြစ်သိမ်းပေါ့နော်အဲ authorization တွေထိန်းရမှာအဲဆိုရင် authorization ထိန်းမယ်ဆိုရင်ထားပါတော့အဲဆိုရင် request လုပ်လိုက်တဲ့ user A က request လုပ်လိုက်တယ်အဲဆိုလို့ရှိရင်သူ user A ရဲ့ role တွေကိုသွားကြည့်တယ်ဒီ user A ကဒီ action လေးကိုသူ access ရလား authorize လုပ်လို့ရလားအဲ့လိုမျိုးတွေစစ်ဖို့လိုရပါတော့အဲ့ချိန်ကြလို့ရှိရင်တစ်ခါ API request လုပ်တိုင်းတစ်ခါ DB ကနေသွားဆွဲမလားအဲ့ဒါဆိုလို့ရှိရင် DB ကနေဆွဲရတဲ့နေကိုဟိုစားလောက်ကတော်တော်များနေပြီပေါ့နော်ပြီးကြလို့ရှိရင်ကျွန်တော်တို့ row ကလည်းလုံးဝ detail ချထားဆိုတစ်ခါဆိုလို့ရှိရင်လည်းအဲ့လိုအများကြီးအဲ့လိုမျိုးပါလာအောင်အဲ့အချိန်မှာမလုပ်လို့ရလဲဆိုရင်ကျွန်တော်တို့ဒီ user အတွက်သူ login ဝင်ပြီးဆိုတော့သူ့ဟာလေးကို cache ထဲမှာကောက်ထည့်ထားလိုက်အဲ့ဆိုရင်သုံးညနေဆိုလို့ရှိရင် cache ထဲကနေမှကောက်ယူလိုက်အဲ့ဆိုရင် DB ကိုသွားဆွဲစရာမလိုတော့ပြင် cache တွေကကြာသူကဘယ်ပေါ်မှာတင်ထားလဲဆိုရင် memory ပေါ်မှာကိုယ့်ရဲ့ data ကို memory ပေါ်မှာတစ်ခါရေးတင်ထားဖြစ်တဲ့အတွက်ကြောင့်မို့ဒီကျွန်တော်တို့ရဲ့ဟိုလုပ်ချင်တဲ့အရှင်ကိုသူမြန်မြန်ဆန်ဆန်နဲ့လုပ်လို့ရအောင်လုပ်ပေးပါနော်အဲ့အချိန်မှာ caching တွေကအရေးကြီးလာတယ်အဲ့လိုနေရာမျိုးတွေအတွက်ဆိုလို့ရှိရင်ဒါ for example ပေါ့နော်သူ sample usage တွေကတော့အများကြီးရှိတယ်အဲ့ဒီမှာဒီ JStar နေ support ပေးတဲ့ cache တွေကကြတော့ဘာရှိလဲဆိုရင် hash cache ကကြတော့ဒီ local cache ပေါ့နော်သူကကြတော့ဒီ monolithic application တွေအတွက်အဲ့လို single node တစ်ခုပဲရှိတဲ့ application တွေအတွက်ဆိုလို့ရှိရင်သူကသုံးဖို့တင်တော်တယ်ပြီးရင်ဒီ cafe ပေါ့နော်သူကလည်း node တစ်ခုပဲရှိတဲ့ application အတွက်ဆိုရင်သုံးဖို့တင်တော်တယ်ပြီးရင်နောက်ပိုင်းကျွန်တော်တို့ microservices တွေအဲ့လို service တွေအများကြီးနဲ့ခွဲပြီးလုပ်တဲ့ application တွေဆိုလို့ရှိရင်သူက node တစ်ခုလည်းမဟုတ်တော့ node တွေကအများကြီးဖြစ်ပုံအဲ့ဆိုလို့ရှိရင်အဲ့ဒီ hashcash တို့ cafe တို့နဲ့လုံလောက်သေးလားဆိုလုံလောက်တော့အဲ့ဆိုရင်ကျွန်တော်တို့ဒီ distributed cache တွေသုံးရတယ်ထားတော့hazel cache တို့ man cache တို့ဒီဒါတချို့ဆိုလည်း redis တွေသုံးကြရတယ်နော်အဲ့လိုမျိုး caching တွေသုံးတယ်ဒီမှာ JStar မှာဆိုလို့ရှိရင်တော့ကိုက microservices application ကို create လုပ်တယ်ဆိုလို့ရှိရင် default သူ choice လုပ်ပေးထားတဲ့ cache က hazel cache ပေါ့နော်အဲ့ဆိုလို့ရှိရင်ကျွန်တော်ဒီမှာ hazel cache နဲ့ application တစ်ခု create လုပ်ထားတယ်ဒီမှာနော် application hazel cache ဆိုပြီးတော့ application လေးတစ်ခု create လုပ်ထားတယ်အဲ့တော့ hazel cache ကနေမှကျွန်တော်တို့ဘာတွေလုပ်လို့ရလဲတစ်ချက်ကြည့်ရအောင်အဲ့တော့ဒီမှာ hazel cache ဆိုတာဘာလဲ hazel cache ဆိုတာသူက caching လုပ်လို့ရတယ်ပြီးရင် clustering တွေလုပ်လို့ရတယ်အဲ့တော့ကျွန်တော်တို့ microservices တွေထွက်လာတာကြောင့်လည်းဒီ load balancing တွေလုပ်ချင်တယ်ဒီ service တစ်ခုကိုပဲ server တွေအများကြီးပုံမှာထားချင်တယ်အဲ့ဒါဆိုရင် clustering တွေလိုက်လို့ရတယ် hazel cache ကလည်းအဲ့ဒီတိုင်းပဲသူ clustering feature တွေပါတယ်ပြီးရင်သူက NoSQL ပုံစံလိုမျိုးနော် key value ပုံစံတွေနဲ့သွားတယ်
ပြီး application scaling တွေပြီး messaging တွေပါသူစီမှာပါတယ်ပေါ့နော်ဒါ Hazelcast ကနေပါတယ် feature ပြီးရင် database ဒီ monitoring လုပ်တဲ့အပိုင်းတွေလည်းပါတယ်အဲဆိုလို့ရှိရင်ဒီမှာကျွန်တော် sample application လေးတစ်ခု create လုပ်ထားတယ်ဒီမှာဆိုရင်ဒါ Hazelcast ပေါ့နော် Hazelcast ကို စမ်းဖို့အတွက် application လေးတစ်ခု create လုပ်ထားတယ်အဲဆိုလို့ရှိရင်ဒီမှာဆိုလို့ရှိရင်ဒီ application ကိုဒီ Hazelcast server နဲ့ချိန်တယ်ဒါဆိုလို့ရှိရင်သူ့မှာ member ပေါ့နော် member တွေကကြာ note ဘယ်နှခုရှိလဲအဲဆိုရင် Hazelcast note တွေဟောဘယ်နှခုရှိလဲကြည့်လို့ရတယ်ပြီးရင်ဒီမှာ maps တွေမှာဆိုလို့ရှိရင်ကိုယ့်ရဲ့ cache တွေပေါ့နော်သူ cache လုပ်ထားတဲ့အကောင်တွေကြည့်လို့ရတယ်ဒါဆိုလို့ရှိရင်ဒီ key လေးနဲ့ဒီနာမည်လေးနဲ့ cache လုပ်ထားတဲ့ entry 7ခုရှိတယ်ဒီ product map ကကြာကျွန်တော်ဟိုစားခုနမှာရေးထားတဲ့ဟာပေါ့နော်အဲဆိုရင် product map ထဲမှာဆိုလို့ရှိရင် entry တစ်ခုရှိတယ်အဲဆိုလို့ရှိရင် product map ကိုကြာကျွန်တော်ကုတ်ထဲဝင်ကြည့်မယ်ဆိုလို့ရှိရင်အဲ့ဒီ cache ကိုဘယ်ချိန်မှာထည့်လိုက်တာလဲဆိုရင်ဒီမှာ product service implementation class တစ်ခုရှိတယ် product တစ်ခုကို find ပေါ့နော် product ကို ID တစ်ခုနဲ့ရှာတဲ့ function မှာကျွန်တော်ကအဲ့ cache ထဲကိုကောက်ထည့်ထားတယ်ပုံမှန်ဆိုရင်တော့ကိုယ်လိုမျိုးအသုံးတက်တဲ့နေရာမှာရေးရမှာပေါ့နော်အဲဆိုလို့ရှိရင်ကျွန်တော်ဒီမှာ product ID 2နဲ့ product တစ်ခုကို edit ဆိုပြီးနှိပ်လိုက်တယ်အဲဆိုရင်သူဘာလို့ခေါ်လဲဆိုရင် backend ကခုန find one ဆိုတဲ့ဟိုနေရာရှိတဲ့ API ကိုခေါ်တယ်အဲချိန်မှာဒီမှာဆိုလို့ရှိရင်ထားတော့ဒီရမယ်ပြလိုက်ဒီမှာဆိုရင်ကျွန်တော်ခုန product အသစ်တစ်ခုထည့်လိုက်တယ်အဲ့ဒီမှာဘာလဲဆိုရင်အစသူ cache လုပ်ထားတဲ့ product က7ခုပဲရှိတယ်အခုဘာလဲဆိုရင် cache လုပ်ထားတဲ့ product က12ခုဖြစ်သွားပြီဒီမှာဆိုလို့ရှိရင်ဒီ product map ထဲမှာပေါ့နော် cache လုပ်ထားတဲ့ product က2ခုဖြစ်သွားပြီအဲဆိုရင်ဒီ cache လုပ်ထားတဲ့ data ကိုလည်းကိုကကြည့်လို့ရတယ်အဲ့တော့ cache တစ်ခုလည်းလာဆုံးမဟုတ်သူက monitoring အပိုင်းတွေပါပါတယ်ဒီမှာဆိုလို့ရှိရင်ကို entry ကဘယ်အချိန်မှာတော့တစ်ခုပဲရှိရဲဘယ်အချိန်မှာ2ခုဖြစ်လာတယ်အဲ့လိုမျိုးပေါ့နော် data တွေဒီ cache လုပ်ထားတဲ့ data တွေကို monitor လုပ်လို့ရတယ်ပြီးရင်ဘယ် cache လုပ်ထားတဲ့ data တွေမှာဘယ် data တွေပါလဲအဲ့ဒီဟာတွေကိုလည်းကိုရှာလို့ရတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်အခု ID3 လေးကိုနှိပ်လိုက်တယ် ID3 ကိုနှိပ်လိုက်တယ်ဆိုရင်သူ cache ထဲမှာ ID3 ကိုသူသွားမှတ်ထားတယ်အဲဆိုရင်ဒီ ID3 နဲ့ကျွန်တော် cache လုပ်ထားတဲ့ data တွေကိုလည်းကျွန်တော်ရှာလို့ရတယ်ပြန်ပြီးပြီးရင်အဲ့ဒီ monitoring အပိုင်းတွေပြီးရင် cache တွေကိုပြန်ကြည့်ရနိုင်မယ်လားဆိုတော့အဲ့လိုဘုံလေးပဲမဟုတ်ဘူးဒီမှာဆိုလို့ရှိရင်ကျွန်တော်ဒီ cache လုပ်ထားတဲ့ entry တွေပေါ့နော်ဒါဆိုရင်ကျွန်တော် cache လုပ်ထားတဲ့ record ဒီထဲမှာ3ခုရှိတယ်အဲ3ခုကဒီ cache တွေကိုထည့်ထားတာ4ချိန်သူထည့်ထားတယ်ဒါတော့ဒီကျွန်တော် entity တစ်ခု update လုပ်လိုက်တယ်ဆိုလို့ရှိရင် cache ထဲမှာလည်းသွားပြီးတော့ update လုပ်တဲ့အပိုင်းတွေလည်းမျိုးပေါ့နော်အဲ cache ထဲက4ချိန်ထုတ်ထားတယ် cache ထဲထည့်တယ်ဆိုတာကျွန်တော်ဒီချိန်ညရင်ပြန်သုံးဖို့ဒါပေမဲ့လောလောဆယ်ကျွန်တော် sample ပဲဆက်ထားဆိုတော့ cache ထဲကနေပြန်ယူသုံးတဲ့ဟာမရှိဘူးအဲဆိုလို့ရှိရင်ဒီမှာသူ get ထဲမှာ get ပေါ့နော် get ကကြောင် cache ထဲကနေယူသုံးထားဘယ်နှချိန်ရှိလဲအဲဆိုရင်ဒီမှာတစ်ချိန်မှမရှိဘူးအဲဆိုရင်0ပေါ့ပြီးရင်ဒီကိုယ့်ရဲ့ cache က3ခုရှိတယ်အဲ3ခုလုံးရဲ့ size ကဘယ်လောက်ရှိလဲအဲဆိုရင် 1.8 kilobyte ရှိတယ်ပေါ့နော်အဲ့ဒီမှာဘာလဲဆိုရင်ကိုယ့်ရဲ့ cache size တွေကအရင်ကြီးရဆိုလို့ရှိရင်ဟိုက short တင်တာတို့ဘာလို့အဲ့လိုမျိုးလေးပေါ့နော်ဒါ caching ပိုင်းပေါ့နော် data တွေကို cache လုပ်ထားတယ်ပြီးရင်သူ့ကို monitor ပြန်လုပ်တယ်ဒီကလည်းကိုရေးထားမှာမဟုတ်သူလုပ်ပြီးထားရတာပဲ
အဲ့လိုမျိုးဒါ Hazelcast ကိုသုံးပြီးတော့ပြသွားတာပေါ့နော်အဲ့လိုမျိုးပဲတခြား caption ပုံစံမျိုးတွေလည်းအများကြီးရှိတယ်caption ပြီးလို့ရှိရင်နောက်တစ်ခုကကြတော့ဒီကကြတော့ versioning database ပေါ့နော် versioning database ကဒီကျွန်တော်ကြိုက်တဲ့ feature တစ်ခုထဲမှာပါတယ်တော်တော်လေးကိုကြိုက်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော် database versioning လုပ်တယ်ဆိုရင် database versioning မလုပ်ခင်မှာပေါ့နော် database versioning ဆိုတာဘာလဲအဲ့ဒါအရင်ဆုံးနားလည်ဖို့လိုတယ်ဥပမာဆိုလို့ရှိရင်ကျွန်တော်တို့ကfront end application ရှိတယ်full stack application front end back end ရှိတယ်အဓိက versioning database ကကြာ back end နဲ့ဆိုင်တာပေါ့နော်အဲ့အချိန်မှာ back end မှာကျွန်တော်တို့က version 1 ရှိတယ် version 1 မှာတော့ဘာထည့်လိုက်လဲဆိုတော့product ဆိုတဲ့ entity လေးတစ်ခုထည့်လိုက်တယ် table လေးတစ်ခုပေါ့နော်သူ့မှာ ID ပါတယ် name ပါတယ် price ပါတယ်အဲ့ဒီ column 3ခုပါတယ်table လေးတစ်ခုကိုကျွန်တော်တို့ version 1 မှာ create လုပ်ပြီးထည့်လိုက်တယ် version 2 ရောက်တဲ့အချိန်မှာဘာလဲဆိုရင်ကျွန်တော်တို့ application မှာ feature တွေတိုးတယ်အဲ့အချိန်မှာဘာလဲဆိုရင် product နဲ့ဆိုင်တဲ့ category ဆိုပြီးတော့ခါကြအောင် version 2 ရောက်တော့တစ်ခုထည့်တယ်version 1 ကလည်းစာအုပ်မှာ deploy လုပ်ပြီးသား database ထဲမှာအဲ့သူနဲ့ဆိုင်တဲ့ SQL တွေဘာတွေကရှိပြီးသား table တွေဘာတွေရောအကုန်လုံးရှိပြီးသားအဲ့ဒီမှာ version 2 ထုတ်တဲ့အချိန်မှာကျွန်တော်တို့ဘာလုပ်ဖို့လိုလဲဆိုတော့ခါကြတော့အခုန category ဆိုတဲ့ table လေးတစ်ခုကိုထည့်ဖို့လိုတယ်အဲ့ဆိုလို့ရှိရင်ဘယ်လိုပုံစံမျိုးနဲ့ database ထဲမှာထည့်မှာလဲတချို့ကြတော့ဘယ်လိုမျိုးလုပ်လဲဆိုရင် version 2 ကို deploy လုပ်တဲ့အချိန်မှာအဲ့လိုမျိုး war file ပေါ့နော် war file deploy လုပ်တယ် deploy လုပ်တဲ့အချိန်မှာသူတို့ဘာအဲ့ဒီ deploy မလုပ်ခင်ဒီ category ဆိုတဲ့ SQL လေးကို database ထဲမှာကိုယ့်အကူ manually သွား run တယ် manually သွား run တယ်တချို့ကြတော့သူဘာလုပ်လဲဆိုတော့ခါကြတော့ဒီကိုယ့်အကူ application ထဲမှာပဲကိုယ့်အကူရေးထားတဲ့ဟာတွေရှိတယ်တချို့ကြတော့လည်းကျွန်တော်ဒီ Java မှာဆိုလို့ရှိရင် Hibernate ပေါ့နော် Hibernate ကိုသုံးပြီးတော့ Hibernate ကကြတော့ Hibernate မှာဒီ auto update ဆိုတဲ့ feature ရှိတယ်သူကကြတော့ model ထဲမှာတစ်ခုခုထည့်လိုက်တာနဲ့ model ထဲမှာဒီ category ဆိုတဲ့ model ထည့်လိုက်တာနဲ့ database ထဲမှာ automatically category ဆိုတဲ့ table တစ်ခုစောက်ပြီးသားအဲ့လိုမျိုးကြီးသုံးမလားပေါ့နော်ဒီအဲ့လိုမျိုးအဲ့ဒါ database versioning ပေါ့နော်အဲ့ database versioning မှာဒီမှာသုံးလို့ရတဲ့အမျိုးအစားတွေအများကြီးရှိရယ် flywheel db metro တို့ Apex SQL တို့ဒီမှာဒီ jhipster မှာသူ default ပါတဲ့ဟာကြောင့်ဘာပါလဲဆိုရင် liquid base နဲ့ပါ Java ဆိုလို့ရှိရင်ပေါ့နော်တခြားတော့ကျွန်တော်လည်း note ပဲဆန်းတယ်တခြားဆန်းကြည့်အဲ့တော့ liquid base ပါတယ်အဲ့ဆိုရင် versioning မှာကျွန်တော်တို့ versioning ဘယ်နှမျိုးရှိရလဲဆိုတော့ကျတော့အဓိကအားဖြင့်ဒီ database versioning နှစ်မျိုးရှိရယ် state base နဲ့ migration base နဲ့ပေါ့နော်state base ကကြတော့သူကဘာလုပ်တာလဲဆိုရင်ကုတ်ထဲမှာပဲအကုန်ရေးထားတာကိုက script တွေဘာတွေလည်းကိုလုပ်စရာမလိုဘူးကုတ်ထဲမှာပဲအကုန်လုံးရေးထားပြီးတော့ဒီကုတ်ကနေပဲ automatically လုပ်သွားတာ for example ပေါ့နော် for example ကျွန်တော်ကဟိုစားtable A ရှိရယ်ထားပါတော့ဒီ entity A ရှိရယ်အဲဆိုရင် entity A မှာ ABC ဆိုတဲ့ column 3ခုပါတယ် entity B ရှိရယ်အဲဆိုရင် version 1 မှာကျွန်တော်ကဘာကိုပဲထည့်လိုက်တာလဲဆိုရင် entity A ကိုပဲထည့်လိုက်တယ်အဲဆိုရင် version 1 ရောက်တဲ့အချိန်မှာကုတ်ထဲမှာကျွန်တော် entity A စောက်ထားတဲ့ ABC ဆိုတဲ့field လေး3ခုရှိရယ်အဲဆိုလို့ရှိရင် तू က project ကြီး run လိုက်တာနဲ့ဘာလုပ်လဲဆိုရင် database ထဲမှာဒီ table ရှိပြီးသားလားဒီ table ရှိပြီးသားဆိုလို့ရှိရင်ဒီ table မရှိသေးဘူးဆိုလို့ရှိရင်စောက်တယ်ရှိပြီးသားဆိုလို့ရှိရင်ဒီ column တွေရှိပြီးသားလားဒီ column တွေရှိပြီးသားဆိုလို့ရှိရင်မစောက်ဘူးမရှိဘူးဆိုလို့ရှိရင်စောက်တယ်ပြီးရင် version 2 ရောက်တဲ့အချိန်မှာ entity ထဲမှာပါလဲဆိုရင် B ဆိုတဲ့ entity လေးတစ်ခုထည့်လိုက်တယ်အဲ့မှာသူ့မှာလည်း ABC ဆိုတဲ့ဟာပါတယ်အဲ့ဒါဆိုလို့ရှိရင် version 2 ကျွန်တော်တို့ patch ကို deploy ချတဲ့အချိန်မှာ table B automatically စောက်သွားတယ်ပေါ့နော်အဲ့ဒါကြတော့ကုတ်ကနေပဲလောက်တာကျွန်တော်တို့ script တွေတစ်ခုမှမရေးဘဲနဲ့ကုတ်ကနေလောက်သွားတာအဲ့ဒီဟာကြတော့ state base လို့ခေါ်တယ်ပေါ့နော်ဒါပေမဲ့ state base မှာကျွန်တော်ဒီ Java မှာဆိုလို့ရှိရင်ကျွန်တော်အားနည်းချက်တွေရှိတယ်ပေါ့နော်အဲဒါကြောင့်မို့ကျွန်တော် Java မှာဒီ state base ကိုသိပ်ပြီးတော့သုံးလို့မရှိဘူးဆိုတော့ဘယ်လိုအားနည်းချက်မျိုးလဲဆိုတော့ကျတော့ state base ကကြတော့ဒီရေးတဲ့လူကသူက entity ထည့်ဖို့ပဲသိတာဘယ်လို script တွေ generate လုပ်ပြီးတော့နောက်ွယ်မှာဘယ်လိုတွေ run သွားမယ်ဆိုတာမျိုးသူက developer စဉ်းစားကြရမလို့အဲ့တော့ခါကျတော့ automatically သူကသူတွေလုပ်သွားအောင်ပေါ့နော်အဲ့ချိန်မှာဘာဖြစ်လာလဲဆိုတော့ခါကျပြဿနာတွေတက်တယ် for example ကျွန်တော်က version 2 ရောက်တဲ့အချိန်မှာဒီ entity B ကိုထည့်လိုက်တယ်အဲ့မှာ ABC ဆိုတဲ့ column လေး3ခုပါတယ်ပြီးရင် version 3 ရောက်တဲ့အချိန်မှာကျွန်တော်က column name ကို C မထားခြင်းဘူးကုတ်ထဲကနေ D လို့ပြင်လိုက်တယ်
v3 ပေါ့နော် version 3ရောက်တဲ့အချိန်မှာကျွန်တော်ကကုတ်ထဲကနေ COD လို့ပြင်လိုက်တယ်အဲဆိုရင်ကိုလိုချင်တဲ့ပုံစံကကြတော့ဘယ်လိုမျိုးလိုချင်တာလဲဆိုတော့ဒီလိုမျိုးလိုချင်တာဒါပေမဲ့သူ database ထဲမှာတကယ်ဖြစ်သွားတာကြတော့ C, D ဒီ O column ကိုသူမဖြတ်သွားဘူးပေါ့နော် delete မလုပ်သွားအဲ့အချိန်မှာ O column လည်းကို generate လုပ်ခဲ့တော့က not နားနဲ့ generate လုပ်တာဆိုတော့အဲ့သူ့တွေကို insert တွေလုပ်လို့ရှိရင်ဘာလဲဆိုရင် error တွေတက်နေဒီကောင်ကိုမထည့်တဲ့အတွက်ကြောင့်မို့အဲ့လိုမျိုး error တွေတက်နေပေါ့နော်အဲ့ဒီအချိန်မှာ state base မှာအဲ့လိုမျိုးဒီရှိရပေါ့နော်သူ့ဘက်ကသူလုပ်နေတဲ့အတွက်ကြောင့်မို့ကိုကမမြင်ရတဲ့အတွက်ကြောင့်မို့ဒီဟာတွေကတော့ဒီလိုပြဿနာရှိအဲဒါကြောင့်မို့ကျွန်တော်တို့ဒီ Java မှာဆိုရင်ဒီ state base ကမသုံးဘူးပြင်ကို manually run တာကြလည်းသိပြီးတော့အဆင်မပြေဘူးပေါ့နော်ကိုက script တွေကြံခဲ့တာတို့အဲ့လိုမျိုးဆိုလို့ရှိရင်သိပြီးအဆင်မပြေဘူးအဲဆိုရင်ဒီ JSON မှာသူ default ပါတာကြတော့ခုနကကျွန်တော်ပြောတဲ့ကျွန်တော်ပြတဲ့ဒီ liquid base ဆိုတဲ့ဟာပေါ့နော်သူကကြတော့ဘာမျိုးစားလဲဆိုတော့ migration based database အမျိုးအစားသူဘယ်လိုလုပ်လဲသူဘယ်လိုလုပ်လဲဆိုတော့ခါကျတော့ကျွန်တော်တို့ကအဲ့ဒီသူ့ထဲမှာ script တွေရှိရဲသူ generate လုပ်ပေးထားတဲ့ script တွေလည်းရှိရဲကိုယ့်အကို script တွေကိုလည်းချိန်လို့ရတယ်အဲဆိုလို့ရှိရင်ဒါကျွန်တော်တို့ရဲ့ database တွေဒါကကျွန်တော်တို့ရဲ့အဲ့ script တွေ generate လုပ်ထားတဲ့ file အဲဆိုရင် project ကို run လိုက်ပြီဆိုတော့လည်းဗာလဲဆိုရင်သူကကျွန်တော်တို့ generate လုပ်ထားတဲ့ file နဲ့ database ထဲမှာရှိရတဲ့ဟာနှစ်ခုကိုတိုက်စစ်တယ်တိုက်စစ်ပြီးတော့သူက difference ရှိလား difference ရှိရဆိုလို့ရှိရင် database ထဲကို run လိုက်တယ်ချိန်ထားတာမရှိဘူးဒါမှမဟုတ် script အသစ်တွေမရှိဘူးဆိုလို့ရှိရင် database ထဲမှာ run အဓိကကိုသူဘာလုပ်နေလဲဆိုတော့ကိုမျက်လုံးထဲမှာမြင်နေရဆိုတော့ကိုစိတ်ခံနေမှန်းရဒီကုတ်ကဒီလိုရေးထားဆိုလို့ရှိရင်ဒါဒီလိုလုပ်မှာပါလားဆိုပြီးတော့အဲ့လိုမျိုးတွေမြင်နေရတယ်ပေါ့နော်အဲ့ဒါကြောင့်မို့ဒီ migration based database ဒီဟိုစားကတော်တော်လေးအဆင်ပြေပါနော်အဲ migration based database မှာဆိုလို့ရှိရင်ကျွန်တော်တို့ကဒီကုတ်တွေကပုံမြင်နေရတဲ့အတွက်ကြောင့်မို့သူဘယ်လိုအလုပ်လုပ်မလဲဆိုတာလဲခုနားလဲပြီးကြလို့ရှိရင်ဒီ SQL တွေကိုဘယ်လို full control လုပ်မလဲပေါ့နော်အကုန်လုံးကိုယ့်လက်ထဲမှာရှိတော့ full control လုပ်လို့ရတယ်ပြီးရင်သူကဘာလဲဆိုတော့အဲ့လိုမျိုး runner only မဟုတ်အဲဆိုရင် version 1မှာတော့အခုနပြခဲ့တဲ့ဒီ version 2မှာတော့ ABC ဆိုရထည့်လိုက်တယ် version 3မှာဟိုစားမှန်တော့ CO ဖြုတ်ပြီးတော့ D ကိုထည့်ချင်တယ်အဲဆိုရင် CO drop ရေးမယ် D ကို add ရေးမယ်အဲ့တော့ခါကျတော့အကုန်လုံးကကိုယ့်အကူလုပ်နေပါတော့အဲ့ချိန်မှာကျွန်တော်တို့ဒီ liquid base မှာဆိုလို့ရှိရင်ဘာပါလဲဆိုရင်သူ script မှာဆိုလို့ရှိရင် ID ပါတယ်ပြီးရင်ဒီ script ကိုဘယ်သူကလုပ်သွားလဲ name ပါတယ်အဲ့ဆိုလို့ရှိရင်ဘယ်နေ့ဘယ်ရက်ကဒီ ID ရှိတဲ့ script ကိုဒီလူလုပ်ထားတဲ့ဟာနဲ့ကျွန်တော်တို့ database ထဲမှာ run လိုက်ပါတယ်ဆိုရင် record တွေရှိတယ် trace လိုက်လို့ရတယ်ပေါ့နော်အဲ့ချိန်မှာနောက် version 4လဲရောက်တော့ခါကြတော့ဒီကောင်တွေက ID က1ပဲထားပါသူ chain ID က1ပဲထားပါအဲ့ဒီချိန်မှာ developer ကဘာလဲဆိုတော့ခါကြသူရှေ့တုန်းကဒီ version 1ဆိုတဲ့နေရာမှာပဲသူဘာကိုပြင်လိုက်လဲဆိုတော့ခါကြ E လို့ပြင်လိုက်တယ်အမှန်တော့သူတကယ်ထားချင်ခဲ့တာ D မဟုတ်ဘူးသူ E ထားချင်တာ column ABE ထားချင်တာသူ CO ဖြုတ်ပြီးတော့ E ထားချင်တာဒါပေမဲ့သူ D လို့နာမည်ပြန်မှားပေးလိုက်တာအဲဆိုရင်နောက် version 4လဲရောက်တော့ခါကြဒီ developer ကဒီ chain set မှာပဲသူဘာသွားပြင်လဲဆိုတော့ခါကြတော့ D ကိုသူ E လို့သွားပြင်တယ်အဲ့လိုမျိုးဆိုလို့ရှိရင်အဲ့ liquid base ကလက်ခံတာဆိုရင်လက်မခံဘူးဘာလဲဆိုတော့ဒီကောင်ကဒီ ID1 run ပြီးသားဖြစ်တယ်ပြီးရင် run ပြီးသားဖြစ်တဲ့ထဲမှာပြင်ထားတာရှိလားအဲ့ဒီဟာတွေကိုသူစစ်ပြီးအဲ့လိုမျိုး run ပြီးသားဟာတွေကိုပြင်လို့မရဘူးအဲ့ဆိုလို့ရှိရင်သူလုံးချင်တယ်ဆိုလို့ရှိရင် version 4ရောက်တဲ့အချိန်မှာနောက်ထပ် ID2 နဲ့နောက်တစ်ခုထည့်ပြီးကြရင်သူ DO E လို့ပြင်မလားဒါမှမဟုတ် DO ဖြုတ်ပြီး E လို့ E ဆိုတဲ့ column အသစ်တစ်ခုထည့်မလားအကုန်လုံးကကို full control ရှိတယ်ပေါ့နော်အဲ့လိုမျိုးတွေလုပ်လို့ရတယ်ဒါကြ chain set ပဲပေါ့နော်ဒီမှာဆိုရင် chain set ကဒီမှာ ID ရှိရယ် order heading ပေါ့နော်ကျွန်တော် generate လုပ်ထားတယ်ဒီမှာဆိုရင် table ကို create လုပ်တဲ့အချိန်မှာဒီ create table ဒီ ID ဆိုတဲ့ column ရှိရယ် region name ဆိုတဲ့ column ရှိရယ်အဲ့လိုမျိုးပေါ့နော်ဒီဟာတင်မဲလားဆိုတော့မဟုတ်တစ်ခါလေကြားလို့ရှိရင်ကျွန်တော်တို့ကအဲ့လိုမျိုးကျွန်တော် development မှာဆိုလို့ရှိရင်တချို့ data တွေက automatically database ထဲမှာထည့်ပြီးသားဖြစ်ချင်တယ်ဒါပေမဲ့ production ရောက်တယ်ဆိုလို့ရှိရင်ပုံမှန်အဖြစ်ဆိုလို့ရှိရင် DB တစ်လုံးရှိတယ်
ဒီ developer DDB ကိုသုံးပြီးတော့ဒီ standard တွေဘာတွေအဲ့လိုမျိုးတွေလုပ်တယ်ပြီးကြလို့ရှိရင်ဒီ DB ကိုပဲ production မှာသုံးကျင်တယ်ဆိုလို့ရှိရင်ဘာလဲဆိုရင် table တွေကတချို့ data တွေအကုန်လုံး clear လုပ်ပြလိုက်တယ်ဒီ data တွေကို clear လုပ်ပြီးတော့ clear လုပ်တဲ့ DB ကိုဘယ်မှာသွားရလဲဆိုရင် production မှာသွားပြီးတော့ restore ချပြီးတော့သုံးတယ်ပေါ့ဒီမှာကျတော့ liquid space မှာကျွန်တော်ဘာတွေလုပ်လို့ရလဲဆိုတော့ development mode ဆိုလို့ရှိရင်ဒီ data တွေက run လိုက်တာနဲ့ automatically insert ဖြစ်ပြီးသားဖြစ်မယ် production mode ဆိုလို့ရှိရင်ဒီဟာတွေ insert မလုပ်နဲ့ဆိုတဲ့ option မျိုးတွေပါထိန်းလို့ရတယ်အဲဒါကြောင့်မို့ဒီ database version တွေကတော်တော်ကြီးကိုကျွန်တော်ကြိုက်တယ်မှာပါတယ်နောက်တခြား technology နဲ့ပြောရမယ်ဆိုလို့ရှိရင်သူElasticsearch တွေသူစီမှာ ဟောစားလုပ်လို့ရတယ်ပြီးရင် generate လုပ်ကြရပါတော့ Elasticsearch သုံးကျင်တယ်ဆိုလို့ရှိရင် Elasticsearch ဒီထည့်ပေးတယ်ပြီးရင် WhatsApp cut တွေသုံးကျင်တယ်ဆိုရင် WhatsApp cut တွေပြီးရင် asynchronous messaging တွေဒီ Apache Kafka တွေဘာတွေသုံးကျင်တယ်ဆိုလို့ရှိရင်လည်းဒီ Apache Kafka ဟိုသုံးလို့ရဖို့အတွက် code တွေပြီးရင် test container တွေအစား automatically သူတွေမှာ generate လုပ်ပေးထားတယ်ပေါ့နော်ပြီးရင်ဘယ်လိုသုံးရမလဲဆိုတဲ့ code တွေအစားသူပါပြီးသားပြီးရင်နောက်ပိုင်း API တွေရေးရဆိုလို့ရှိရင်ဒီဟိုဘာနော် API ကိုအရင်ရေးပြီးမှ API documentation ရေးမလား API documentation ရေးပြီးတော့မှ documentation ကို API generate လုပ်မလားဆိုတဲ့ option တွေရှိတယ်နောက်ပိုင်းပေါ့နော်အခုဖြစ်စားလာတာ open API လို့ပါကျွန်တော်တို့ပုံမှန်ရေးနေကြတော့ဒီ backend ရှိတယ် backend ဘက်မှာဒီ URL လေးလာတယ်ဆိုလို့ရှိရင်ဘာ code တွေဘာတွေအလုပ်လုပ်မယ်ဆိုတဲ့ဒီမှာ implementation တွေရှိတယ်ပေါ့နော် input ကဘာတွေလာမယ်ပြီးရင် output ကဘာတွေပြီးမယ်အဲ့ဒါကြတော့ဟိုစား API ရေးပြီးတော့မှကျွန်တော်တို့မြင်ရတာပေါ့နော်ဒါပေမဲ့နောက်ပိုင်းကျတော့အဲ့လိုမျိုး API ရေးပြီးတော့မှဟိုစား input ကဘာလာမလဲ output ကဘာလာမယ်ဆိုတော့မြင်ဟိုစားအဲ့လိုမျိုးရေးကြလားဆိုတော့တချို့တွေကကြာအဲ့လိုရေးကြမှာပေါ့ကိုယ့်အကိုပြောထားတယ်ဟိုစား API ကိုcode တွေမရေးခင်ကတည်းကဒီ input တွေပေးမှာလိုချင်တဲ့ output ကဒီ output တွေပြီးရင် API ကျတော့ဘယ်လိုပုံစံဖြစ်ရမလဲဆိုရင် select xyz ကိုဒီက server side မှာဘာကုန်းမှမရေးရသေးဘူးဒါပေမဲ့ requirement ဒီလိုမျိုးလာပြီးသားအဲ့ဒါဆိုလို့ရှိရင်ဘာလုပ်လို့ရလဲဆိုရင်ကျွန်တော် open API ကိုသုံးပြီးတော့ဒီ API ဘယ်လိုပုံစံလိုချင်တယ်ဆိုတဲ့ဟာမျိုးကိုကျွန်တော်တို့ design ချလို့ရတယ်အဲ့ design ပုံမှာမူတည်ပြီးတော့ code တွေ generate လုပ်လို့ရတယ်အဲ့ဆိုရင် code generate လုပ်လိုက်တယ်ဆိုလို့ရှိရင်ဘာဖြစ်သွားလဲဆိုရင်အဲ့ API တွေထွက်လာတယ်ပြီးရင် GTO တွေပေါ့နော်လိုအပ်တဲ့ data transfer object တွေဆောက်သွားတယ်ပြီးရင် input တော့ output တော့အဲ့လိုမျိုးတွေဆောက်ပြီးတော့ဒီကျွန်တော်တို့ code တွေကို generate လုပ်တာပေါ့နော်ဒါ documentation ကနေ code generate လုပ်တာပုံမှန်သုံးနေကြတော့ဒီ code ကိုမှဟို documentation တက်တာဒါကြောင့် documentation ကနေလည်း API နေပြန်ပြီး generate လုပ်လို့ရတယ်အဲ့လိုမျိုးသုံးကျင်တယ်ဆိုလို့ရှိရင်လည်းရတယ်ဒီမှာ open API generator ပါတယ်ပေါ့နော်နောက်တစ်ခုကဒီမှာကျွန်တော်တို့သူကနေ support ပေးတဲ့ testing framework testing framework ဆိုရင်ကျွန်တော်တို့ test ဆိုလို့ရှိရင်ကျွန်တော်တို့နားလည်မှာဘာရှိလဲဆိုရင်unit test တွေ functional test integration test ပြီးကြလို့ရှိရင် performance test တွေပြီးရင် end to end test တွေအဲ့လိုမျိုး test တွေကလည်းမျိုးစုံရှိတယ်အဲ့ချိန်မှာမှသူ default ပါပြီးသားတော့ဘာနဲ့ default ပါလဲဆိုရင် server အတွက်ဆိုလို့ရှိရင်ဒီ Java မှာဆိုလို့ရှိရင် JUnit က default ပါတယ် client အတွက်ဒီကျွန်တော်တို့ Angular ဖြစ်ဖြစ် React ဖြစ်ဖြစ်အဲ့ဒီဟာအတွက်ဆိုလို့ရှိရင် Jest က default ပါတာပေါ့နော်အဲ့ဆိုရင်ဒီ code အခုနကကျွန်တော် sample code လေးပြလိုက်တယ်အဲ့ဒီ test code လေးအဲ့ဒီအဲ့လိုမျိုး code တွေကိုသူ unit test တွေကိုသူ generate လုပ်ပဲunit test ဆိုတာပါလဲ unit test ဒီမှာကျတော့ကျွန်တော်တို့တော်တော်များများသိပြတဲ့လူကလည်းသိမှာပေါ့ဒါပေမဲ့မသိတဲ့လူတွေလည်းရှိလို့ရှိရင်ပို့ပြီးတော့သိအောင်ပေါ့အဲဆိုရင် unit test ကပါလဲ unit test ကကြောင့် function တစ်ခုချင်းစီကိုလိုက်ဆန်တယ်သူ unit တစ်ခုချင်းစီကိုပေါ့နော် function ဆိုတဲ့ unit တစ်ခုချင်းစီကိုလိုက်ဆန်တယ်ဥပမာဆိုလို့ရှိရင်ထားပါတော့ကျွန်တော် utility date utility class တစ်ခုရှိရဲသူက string ကနေ date ပြောင်းမယ်အဲဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒါကို unit test ရေးရမယ်ဒီ string ပေးလိုက်တယ်ဆိုလို့ရှိရင်ဒီ date ထွက်ရမယ်အဲဒီမှာမှားနေတဲ့ date string ပေးလိုက်တယ်ဆိုလို့ရှိရင်ဘယ်လို result မျိုးထွက်ရမယ်အဲ့လိုမျိုးတွေပေါ့နော် unit test တွေရေးကြတယ်သူကကြောင့် single unit တစ်ခုတည်းအတွက်ပဲဟိုတုံးတယ်ပေါ့နော်ပြီးကြလို့ရှိရင်သူကအဓိက console တွေမှာ run တယ်ကျွန်တော်တို့အပေါ်မှာမနေရဒါကြ unit test အဲ့အချိန်မှာကျတော့
now ပါလဲဆိုတော့အမှကျွန်တော် integration test တွေရေးဖို့လည်း integration test ဆိုလို့ရှိရင်လည်းသူ integration test ကုတ်ပြီးလည်းပါတယ်ဒါပေမဲ့ဒီမှာဆိုရင်ကျွန်တော် Cucumber အကြောင်းလေးနည်းနည်းပြောချင်တယ်နော် Cucumber ဘယ်လိုသုံးလို့ကောင်းလဲပေါ့နော်အရင်တုန်းကကျွန်တော်unit test ကတော့ထားပါမြင်မှုတယ်အဲ့အချိန်မှာ integration test လည်းသုံးတာလည်းတွေ့ဘူးပဲဒါပေမဲ့ဘာဖြစ်လဲဆိုတော့ဒီ Cucumber နဲ့ရေးထားတဲ့ကုတ်ပုံမြင်တဲ့အချိန်မှာ Cucumber ပဲသုံးနေတယ်ဆိုတဲ့ပုံစံမျိုးဖြစ်သွားတယ်ပေါ့နော်အဲ့အချိန်မှာဘာဖြစ်လို့လဲဆိုတော့ဒီမှာ Cucumber နဲ့လုပ်ထားတဲ့ကုတ်လေးကိုချက်ကြည့်အောင်ဒါဆိုလို့ရှိရင်ဒါ Cucumber ရဲ့ setup file add merchant feature ဆိုပြီးတော့ဒါ merchant တစ်ခု add မယ်ဆိုတဲ့ဟိုစာ file လေးပေါ့နော်အဲ့ဒီမှာတဲ့သူက feature ကသူက outline ရေးပါရေးပေးထားဒီ programmer မဟုတ်ဘူးဒီ test ကိုကြည့်လိုက်တာနဲ့အပြင်လူကစသူဘာလုပ်ချင်လဲဘယ်အချိန်ကြာလို့ရှိရင်ဘာဖြစ်ရမလဲဆိုတာကိုအပြင်လူတစ်ခါတည်းဝင်ကြည့်ရင်တော့နားလဲတဲ့ကုတ်တစ်လုံးမှမကြည့်ရသေးသူကဘယ်လိုမျိုးရေးထားလဲဆိုတော့ acquirer တယောက်အနေနဲ့တဲ့သူက API တစ်ခုလိုချင်တယ် merchant information ကို add ဖို့အတွက်ထည့်ဖို့အတွက်ပေါ့နော်ဒီ merchant information ကိုထည့်ချင်တာဖြင့်သူဘာလုပ်လို့ရတယ်ပေါ့နော် ABC ဆိုရဲဒီ merchant information တွေကိုသူ push လုပ်မယ်ပေါ့ backend နေအဲ့လိုမျိုးဒါကြတော့ပုံမှန်အဖြစ်ဆိုရင်ဒါ requirement တစ်ခုပေါ့နော် feature တစ်ခုအဲ့အချိန်မှာဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ positive test နဲ့ negative test နဲ့ဆိုပြီးတော့သူနှစ်ခုပြထားတယ် positive test မှာကျတော့သူ scenario ပေးထားတယ် scenario ရကြတော့ဘာလဲဆိုရင် API is able to add merchant detail to ABC when all fees are sent လိုအပ်တဲ့ fees တွေအကုန်လုံးပေးလိုက်တယ်ဆိုလို့ရှိရင် merchant information တွေ merchant အတွက်လိုအပ်တဲ့ information တွေလုံးလုံးပေးလိုက်တယ်ဆိုလို့ရှိရင်ဒီ success ဖြစ်ရမယ်ပေါ့နော်အဲ့လိုရရမယ်အဲ့ဒီမှာကျတော့ given ဒါကြောင့် statement ဒါ scenario ကကျတော့ဒါသူစာရေးထားတာပဲရှိတယ်ဒီမှာကျတော့ given ဆိုပြီးတော့ဒါ statement လာတယ် merchant with fees name status category URL direct acquirer partner merchant ID ဆိုပြီးတော့ဒါဒီမှာ fee 6ခုရှိရပါတော့ဒီမှာ fee 6ခုကဒီမှာ title လေးနဲ့တက်ထားတယ်အဲ့ဆိုရင် server side ကိုပို့မှာကြဒီ fee 6ခုတွေရဲ့ data တွေကိုပို့မှာ fee 6ခုပေးပြီးတော့ဘာလုပ်လဲဆိုရင်ဒီ API ကိုသူလှမ်းပြီးတော့ post request လုပ်လိုက်မယ် trigger post request trigger လုပ်လိုက်မယ်ပေါ့နော်အရင်ဆုံးပုံမှန်အဖြစ်ဆိုရင် data prepare မလုပ်ခင်မဟုတ်ပါဘူး trigger မလုပ်ခင် data prepare လုပ်ရတယ်ပြီးရင် trigger လုပ်ရတယ်အခုကကျတော့ဒီ data တွေပါမယ်ဒီ API ကို trigger လုပ်မယ်အဲ့လိုမျိုး trigger လုပ်လိုက်တယ်ဆိုလို့ရှိရင်တဲ့ request က submitted လုပ်လိုက်ပြီဆိုလို့ရှိရင်ပြန်လာတဲ့ response code က200ဖြစ်ရမယ် successfully created ပေါ့200 return ပြန်လာရမယ်အဲ့အချိန်မှာပဲ200ပြန်လာပြီးဆိုလို့ရှိရင် API/v1/merchants ဟိုမှာ merchant ID နဲ့ခေါ်လိုက်မယ်အဲ့ merchant ID နဲ့ခေါ်ရဲဆိုလို့ရှိရင် response ကဘာဖြစ်ရမလဲဆိုရင်200ဖြစ်ရမယ်အရင်ဆုံး create လုပ်တယ် create လုပ်ပြီးတော့ဒီ ID နဲ့ရှိလားဆိုပြီးတော့ပြန်ပြီးတော့စစ်တယ်ပေါ့နော်ဒီ ID နဲ့ရှိလားဆိုပြီးတော့ပြန်ခေါ်တယ်ပြန်ခေါ်တဲ့အချိန်မှာ response က200ဖြစ်ရမယ်ပြီးရင် response မှာပါလာတဲ့ data တွေကဒီမှာသူထည့်ပေးလိုက်တဲ့ data တွေပဲဖြစ်ရမယ်အဲ့ဆိုရင်ဒီ scenario ကိုကြည့်လိုက်တာနဲ့ပုံမှန်အဖြစ်ဆိုရင်ထားပါတော့ဒီ name နေရာမှာ 711 ထည့်ပေးမယ် status က active category မှာ full and beverage ပေါ့နော်ဒီ direct acquirer fair price ကဒီဟိုပါ URL က fair price ဒီ direct acquirer dash ပေါ့နော် dash partner merchant ID က AM01 ပေါ့နော်အဲဆိုဒီ data တွေပေးလိုက်တယ်ဆိုလို့ရှိရင်ဘာဖြစ်ရမလဲဆိုရင်ဒီ API ကိုတော့ခေါ်ရမယ် response 200ဖြစ်ရမယ်ပြီးရင်အဲ့ဒီမှာသူဒီမှာ partner merchant ID ရှိတယ်ဒီ partner merchant ID နဲ့ database ထဲမှာကျွန်တော်ပြန်ရှာမယ်ပြန်ရှာလို့ရှိရင်လည်းသူရဲ့ response 200ဖြစ်ရမယ်ပြီးရင် response မှာပြန်ပါလာတဲ့ data တွေကလည်းဒီ data တွေဖြစ်ရမယ်ဒါသူရေးထားအဲဆိုရင်ဒါကိုကြည့်လိုက်တာနဲ့ကျွန်တော်သူဘာလိုချင်လဲဆိုတာတန်းသိတယ်အဲ့ဒီအချိန်မှာဒီမှာသူကကျွန်တော်တို့ example ထားပါတော့ဒီမှာ10ခုပေးထားတယ်ဆိုလို့ရှိရင်ဒီဟာကိုသူ10ချိန်လုပ်လိုက်မယ်ဟို example အခု20ပေးထားရဆိုရင်အခု20လုပ်လိုက်မယ်အဲ့မှာသူ test case တွေပေါ့နော်ဒီမှာ name နေရာမှာဒီလိုမျိုး special criteria ရွေးပြီးလို့ရှိရင်လည်းဒါမှန်တယ်လို့လုပ်ရမယ်ပြီးနားထည့်ပေးလိုက်တယ်ဆိုလို့ရှိရင်လည်းဒါ server side ကနေဒီကောင်ပေါ့နော်သူက require fee မဟုတ်ဆိုရင်နားထည့်ပေးရင်လည်းမှန်မှန်ကန်ကန်လုပ်ရမယ်ဘာမှမထည့်ပေးရင် empty ထည့်ပေးရင်လည်းမှန်မှန်ကန်ကန်လုပ်ရမယ်ဒါလည်းမျိုးပေါ့နော်ဒါသူ testing ရေးရပေါ့ဒီမှာ negative ဖက်မှာဆိုလို့ရှိရင်တော့သူပါရေးထားလဲဆိုတော့ API အဲ့လိုမရရအောင် merchant အဲ့လိုမရရအောင် data တစ်ခုခုအဲ့လိုမျိုးပေါ့နော် information တွေမှားတာဖြစ်ဖြစ်အဲ့လိုတစ်ခုဆိုရင်အဲ့လိုမရဒီမှာဆိုရင်သူ name ကိုနားပေးလိုက်တယ်နားဆိုလို့ရှိရင်သူက mandatory fee ဆိုလို့ရှိရင်ဒီအဲ့လိုမရအောင်ဒါမှမဟုတ်လို့ရှိရင်ဒီ status ကိုနားပေးလိုက်တာအဲ့လိုမျိုးဒါကြောင့် error case တွေအဲ့လို error case တွေလာတယ်ဆိုလို့ရှိရင်လည်းပထမဆုံး given ကကြတော့ဒီ merchant ကိုဒီ fee နဲ့ခေါ်မှာပဲဒီ API ကိုခေါ်မှာပဲဒါပေမဲ့ဘာဖြစ်လဲဆိုရင်
400 return ပြန်ရမယ် unsuccessful ပေါ့နော်ဒါကြောင့်သူ scenario ရေးထားတယ် cucumber အတွက်ပေါ့နော် scenario ရေးထားတယ်အဲ့မှာရေးသွားတဲ့ code ကိုတစ်ချက်ကြည့်ကြည့်လိုက်ဒါသူ URL ကြောင့် local host colon 8080ပေါ့နော်အဲ့ချိန်မှာ given အတိုင်းမှာ given ဒီစာသားလေးအတိုင်းပဲ given ကကြတော့ဟိုကုတ်ရောက်လို့ရှိရင် at given ဆိုတဲ့ annotation ဖြစ်သွားတယ်ပြီးရင်ဒီစာလေးနဲ့သူပြန်ဖတ်ထားတယ် merchant with fee ဆိုပြီးတော့ merchant with fees ဒီချိန်မှာ egg fee ထဲမှာရှိတဲ့ value တွေကိုသူပါလဲဆိုရင် parameter အနေနဲ့လက်ခံထားပြီးတော့ဒီပထမအောင်ဆုံး fee က name အနေနဲ့ဝင်မယ်ဒုတိယ fee က status အနေနဲ့ဝင်မယ်အဲ့လိုမျိုးတွေ data တွေပြန်ယူရပေါ့နော်ဒါဟို example တွေက data တွေကိုဒါသူပြန်ယူနေအဲ့ချိန်မှာနားလို့ပေးလိုက်တယ်ဆိုလို့ရှိရင်ဟိုစားဟိုဘက်မှာနားဆိုတဲ့စာလေးရေးခဲ့တယ်ဆိုလို့ရှိရင်ဒီနားဆိုတဲ့အဲ့ fee တွေကိုနားထည့်မယ်ပေါ့နော်ဒါ data prepare လုပ်တဲ့အပိုင်း data prepare လုပ်ပြီးသွားပြီဆိုလို့ရှိရင်နောက်ထပ် step တစ်ခုကသူဘာလုပ်မလဲဆိုတော့ဒီဟာလုပ်ပြီးသွားရင်သူ post လုပ်မယ်လို့ပြောတယ်ဘယ် API ကိုလဲဆိုရင်ဒီ API ကိုသူ post လုပ်မယ်ဒီစာလေးအတိုင်းပဲ post request to trigger to add merchant ဒီမှာ post request trigger to add merchant test တွေကစားဒီပုံစံနဲ့အဲ့မှာဒီမှာ parameter လေး API name ကိုကြတော့ API URL လေးကိုကြတော့သူ parameter အနေနဲ့လက်ခံတယ်ဒါ API path ဒီ API ကိုသူလှမ်းပြီးတော့ post လုပ်လိုက်တယ်ပြီးရင်ပြန်လာမဲ့ response ကြတော့အဲ့မှာသူပါရေးထားလဲဆိုတော့ when is submitted response ဒီ successful creation ဖြစ်တယ်ဆိုလို့ရှိရင် response က200ပြန်ရမယ်လို့ဒီမှာရေးထားတယ် successful creation အတွက်ဆိုရင်200ပြန်ရမယ်လို့ရေးထားတယ်ဒီ unsuccessful အတွက်ဆိုလို့ရှိရင်400ပြန်ရမယ်လို့ရေးထားတယ်အဲ့အတွက်သူ case နှစ်ခုရေးထားရပါတော့ဒါဆိုရင် successful အတွက်ဆိုလို့ရှိရင်ဒါဟိုမှာရေးထားတဲ့200ကိုသူပြန်ဖန်ထားတယ် status code က200ထည့်ရမယ်အဲ့ဆိုရင်ပြန်လာတဲ့ response သူစစ်တယ် unsuccessful ဆိုလို့ရှိရင်လည်းဟိုမှာ400လို့ရေးထားတဲ့ကြောင့်မို့ပြန်လာတဲ့ response အတိုင်းပဲသူ400ထည့်ရမယ်အဲ့လိုမျိုးစစ်ထားပြီးကြလို့ရှိရင်ဒါ error case အတွက်ဆိုလို့ရှိရင်အဲ့ဒီညမှာရင်ပြီးသွားရင် unsuccessful မှာရင်ပြီးသွားရင်ဘာဖြစ်လဲဆိုရင် success case မှာဆိုလို့ရှိရင်ကျွန်တော်ဘာပြန်ခေါ်လဲဆိုရင် merchant/partner merchant ID ကိုသုံးပြီးတော့ဒီ merchant ပြန်ယူတယ်အဲ့မှာ gap ပေါ့နော်ဒါ URL ပြီးရင် merchant ID နှစ်ခုထည့်ပေးတယ်အဲ့တော့ server side ကိုလှမ်းပြီးတော့ request လုပ်လိုက်တယ် request လုပ်ပြီးရင်ပြန်လာတဲ့ဟာသူဘာဖြစ်ရမယ်လို့ပြောထားလဲဆိုရင်200ဖြစ်ရမယ်လို့ပြောထားတယ်အဲ့ဒါဆိုရင် status ကိုသူစစ်တယ်ပြီးရင် verify ပြီးရင်ပြန်လာတဲ့ value တွေကဒီကျွန်တော်တို့ define လုပ်ထားတဲ့ example ထဲမှာ define လုပ်ထားတဲ့ value တွေဒီပုံစံနဲ့ဖြစ်နေတယ်အဲ့ဆိုလို့ရှိရင် code ကဘယ်နှခါပဲရေးရလဲဆိုရင်ဒီ test case တွေအကုန်လုံးအတွက်မှာ code ကတစ်ကြိမ်ပဲရေးရဒါပေမဲ့ဘာဖြစ်လဲဆိုရင်သူ run သွားတဲ့ test case တွေကအများကြီးပဲအဲ့ဆိုရင်ထားပါတော့ဒီမှာဆိုရင်ဒီကောင်လေးcategory empty ဖြစ်လို့ရှိရင် error တက်မယ်ဒါမှမဟုတ်လို့ရှိရင် state empty ဖြစ်ရင် error တက်မယ် name empty ဖြစ်ရင် error တက်မယ်ဒါမှမဟုတ် category နားဖြစ်ရင် error တက်မယ် state နားဖြစ်ရင် error တက်မယ် name နားဖြစ်ရင် error တက်မယ်ဟို date တွေပါဆိုလို့ရှိရင်လည်းကျွန်တော်တို့ထားပါတော့အဲ့လိုမျိုး incorrect date format တွေပေးလိုက်တယ်ဆိုလို့ရှိရင် error တက်မယ်ဆိုပြီးတော့ဟိုဥစားဒီ negative test case တွေအများကြီးရေးလို့ရအောင်အဓိက test case ကိုမှ code တစ်ကြိမ်ပဲရေးပြီးတော့ခါကျ case ပေါင်းများစွာဆန်းလို့ရတယ်အဲ့ဒါကြောင့် Google အားသာချက်ပေါ့နော်အဲ့ဒါကြောင့်မို့ကျွန်တော်တို့တော်တော်လေးသဘောကျတယ်ပြီးရင် तू ကဒီလိုပဲဆန်းတာလားဆိုတော့အဲ့ဒီ testing ဆန်းရုံအတွက်ပဲမဟုတ်ဘူး तू report တွေပါထုတ်ပေးတယ်အဲ့လိုမျိုး pine chat တို့ line chat တို့ထားပါတော့ table တို့အကေ fail ရဲ့ test တွေရှိရဆိုလို့ရှိရင်လည်းဒီဟို तू ပေါ့နော်ဘာကြောင့် fail ရဆိုတဲ့ reason တွေနဲ့အဲ့လိုမျိုး report ထုတ်ပေးနိုင်တယ်ပေါ့ဒါကြတော့ cucumberနောက်တစ်ခုကကြောင့် Gatling ကကြတော့ဒီ load test တွေပေါ့နော် load test တွေအတွက်ဆိုလို့ရှိရင် Gatling ကိုသုံးတယ်load test ဆိုတာဘယ်လိုမျိုးလဲဆိုတော့တစ်ခါလေးကျရင် API တစ်ခုရှိရဲ့ဒီ API ကိုတစ်ခါခေါ်လို့ရှိရင် तू က500 millisecond ကြာပြီထားပါတော့အဲ့ဒါဆိုလို့ရှိရင်ဒီ API ကိုအခါ100ဇက်တိုက်ခေါ်လို့ရှိရင်လည်း तू က500 millisecond ပဲလားဒါမှမဟုတ်လို့ရှိရင်ဒါပဲတစ်ခါလေးကြာလို့ရှိရင်ကိုကကုတ်တင်ရေးတယ်ဆိုလို့ရှိရင်ကိုတယောက်တည်း local မှာဆန်းနေစာအုပ်ရောက်ပြီဆိုလို့ရှိရင်လည်းကိုတယောက်တည်းဆန်းတယ်ဒါပေမဲ့ production ချပြီဆိုလို့ရှိရင် user တွေအများကြီးဝိုင်းသုံးတာအဲ့ဒါဆိုလို့ရှိရင် user တွေအယောက်1000လောက်ဒီ API ကိုတပြိုင်နက်တည်းခေါ်မယ်ဆိုလို့ရှိရင် API ကောင်းကောင်းအလုပ်လုပ်ပေးရလား load test တွေ performance test တွေဆန်းဖို့အတွက်ဆိုရင် Gatling တွေရှိတယ်ပေါ့နော်သူထဲမှာပါတယ်ပြီးရင် protractor ကြောင့်
ဒီ cucumber ကျတော့ခုနဒီ input တွေပေးလိုက်တယ်ဆိုရင်ဒီ response တွေဖြစ်ရမယ်ဒီ protractor ကျတော့ဘာ test လဲဆိုရင် end to end test end to end test ကကျတော့သူကဘာကိုအခြေခံပြီးလုပ်တာလဲဆိုရင် user experience ကိုအခြေခံထားတာ for example ပေါ့နော်ကျွန်တော်ကဒီ URL လေးကိုသွားလိုက်တယ်ဆိုရင် user ဆိုလို့ရှိရင်သူဘာမြင်ရမလဲဒီမှာ item ပထမဆုံးအခု20သူမြင်ရမယ်ဒီနားမှာ edit button လေးကိုနှိပ်လိုက်တယ်ဆိုရင်ဒီ URL ကိုသွားရမယ်ဒီနားမှာပေါ်နေတဲ့ ID က1ဖြစ်ရမယ်သူ1ကိုနှိပ်လိုက်1ဖြစ်ရမယ် region ကလည်းသူရန်ကုန်ကိုနှိပ်လိုက်တယ်ဆိုရင်ရန်ကုန်ဖြစ်ရမယ်အဲ့မှာ save button ကိုနှိပ်လိုက်တယ်ဆိုလို့ရှိရင်ဆက်ဖြစ်ရမယ်ပြီးသူပြင်လိုက်တဲ့ value ဒီမှာလာပြီးတော့ဖိုင်ရမယ်အဲ့ဒါကြတော့ user experience ပေါ့နော်အဓိကက user ဆိုလို့ရှိရင်ဘယ်လိုစမ်းပါလဲအခုနintegration test တို့ဒီ unit test တို့ကကြတော့ user အနေနဲ့စမ်းတာမဟုတ်ဘဲနဲ့ programmer အနေနဲ့စမ်းတာပေါ့နော် programmer ဒီလိုမျိုးဆိုလို့ရှိရင်ဘယ်လိုမျိုးလုပ်လဲပါလဲညာလဲအဲ့လိုမျိုးစမ်းတာဒီကောင်က user စမ်းလို့ရှိရင်အဲ့ code တွေနဲ့ user စမ်းလို့မရအောင်အဲ့ဒါဆို user ဆိုရင်ဟိုဟာလေးနှိပ်လိုက်ဒီဟာလေးနှိပ်လိုက်ရင်ဒါပေါ်ရမယ်ပြီးရင်ဒီ save button ကိုနှိပ်ရင်ဒါဖြစ်ရမယ်အဲ့လိုမျိုးတွေစမ်းတာပေါ့နော်အဲ့ဒီကောင်အတွက်ကျွန်တော်တို့ protractor ပေါ့နော်အဲ့လိုမျိုးစမ်းဖို့အတွက် end to end testing protractor သူ support ပေးတယ်ဒီတော့ဆိုရင် protractor သူက angular အတွက်ပဲရဒါပေမဲ့ non angular တွေအတွက်လည်းနောက်ပိုင်း support ပေးလိုက်ပါတော့အဲတော့ကျွန်တော်ဒီဘက်မှာ React နဲ့ရေးထားတဲ့ protractor လေးလည်းရှိတယ်ဒါကြောင့် testing framework ပြီးရင် CI/CD တွေအဲ့ချိန်မှာကျွန်တော်တို့ coding ရေးပြီးဆိုလို့ရှိရင်အရင်တော့ဆိုလို့ရှိရင်ကုတ်ပြီးပြီဆိုလို့ရှိရင်ဒါတော့ commit လုပ်လိုက်တယ်ပြီးရင်ဒီဟာလေးကိုဝါထုတ်တယ် deploy လုပ်တယ်နောက်ပိုင်းကျတော့ဒီ commit လုပ်လိုက်တာနဲ့ကိုယ့်ရဲ့ code တွေကအဆင်ပြေရဲ့လားဘာလားညာလားအဲ့လို CI/CD တွေလည်းအဲ့လိုမျိုးသုံးလာကြတယ်ပေါ့နော်အဲ့ဒီအချိန်မှာဟို CI/CD script တွေကိုလည်းသူ generate လုပ်ပေးတယ်အဲ့ဒီအချိန်မှာဆိုရင်ဘယ်လောက်တောင်လွယ်လဲဆိုတော့ဒီမှာဆိုရင်ကျွန်တော်စီမှာ Hazelcast ပေါ့နော်ခုန Action စမ်းထားတဲ့ project တစ်ခုရှိတယ်ကျွန်တော်က CI/CD generate လုပ်ချင်တာဒီ project အတွက် CI/CD generate လုပ်ချင်တာပေါ့နော်ဒါဆိုရင် CI/CD pipeline မှာခုနပြောရဲမှာအဲ Jenkins pipeline တို့ Azure pipeline GitLab pipeline တို့နော်ကျွန်တော် GitLab ကိုယူလိုက်မယ်ဒါဆိုရင် GitLab ကဘယ်မှာ run မှာလဲ Docker container ပေါ်မှာ run မှာလားဒီမှာဆိုရင် Sonar တွေပါသုံးချင်တာပေါ့နော်တခြား option တွေပါရှိသေးတယ်ပြီးရင် deploy တစ်ခါလေးလုပ်ချင်တာဒီမှာဆိုရင် GitLab CI တော့ YAML file လေးကိုသူထုတ်ပေးတယ်အဲဆိုရင်အဲဒီဟာလေးချက်ကြည့် GitLab CI တော့ YAMLဒီမှာဆိုရင်သူ CI/CD pipeline တွေကကြာလိုမျိုးရေးရတဲ့ဟာလေးရှိရပါတော့ပုံမှန်အဖြစ်ဆိုရင်ကိုရီးယား CI/CD နဲ့မရေးနေလို့ရှိရင်ဘာလို့ရလဲဆိုရင်Jenkins ဆိုရင်ဘာလို့ရလဲဟိုဘာလို့ရလဲ step by step အဲ့ hello world စပြီးတော့အဲ့လိုမျိုး like ဖတ်နေရတယ်ပေါ့ဒီမှာဆိုလို့ရှိရင်သူဘာလုပ်လဲဆိုရင် stages နဲ့လေ6ခုခုရှိရ check build test analyze package release ပြီးရင် deploy အဲ့မှာဆိုလို့ရှိရင် state တစ်ခုချင်းစီမှာသူပထမဆုံး check တဲ့အပိုင်းပေါ့ check တဲ့အပိုင်းကကြာဒီမှာဆိုရင်ဘာလုပ်လဲဆိုရင် HTTP မလို့သူက check style ကျွန်တော်တို့ Java code တွေဆိုလို့ရှိရင်သူ check style တွေတချို့တွေ check style တွေရေးရပါတော့ရေးရဆိုတာဒီ code ဒီ variable ဆိုလို့ရှိရင်ဘယ်လိုချိန်ညာရမယ်သူ company တစ်ခုချင်းစီလိုက်တချို့ဆိုရင် rule တွေ define လုပ်ထားတယ်အဲ့လိုမျိုး check style တွေနဲ့စစ်တယ်ကို commit လုပ်လိုက်တဲ့ code က code ထဲမှာအဲ့လို check style နဲ့မကိုက်တဲ့ code တွေပါလာဒါ base step တစ်ခုပေါ့နော်ပြီးကြလို့ရှိရင် project ကို base လုပ်တယ် base လုပ်ပြီးရင်ထွက်လာတဲ့ output တွေကိုလည်း expire 1 day ဆိုပြီးတော့ဒါ1 day နေလို့ရှိရင်ဖြတ်မယ်ပေါ့ပြီးရင်အခုနကကျွန်တော် testing code တွေရေးရ client side တွေရော server side တွေရောအဲဆိုရင်ဒါပါတော့ person A ကသူAPI A ကိုပြင်လိုက်တယ်အဲ့ချိန်မှာဘာလဲဆိုရင် API A ကိုပြင်လို့ရှိရင် B ရော C ရောထိတယ်အဲ့ဒီမှာဘာလဲဆိုရင်သူက API A ကိုပဲပြင်ပြီးတော့ဒီတိုင်းပဲ commit လုပ်လိုက်တယ်အမှန်တော့ထိသွားတာ B နဲ့ C နဲ့မှာ error တက်သွားတယ်အဲဆိုလို့ရှိရင်သူဘာလုပ်လဲဆိုရင်ပြန် test လုပ်တယ်ပြီးရင် API တွေရောပုံမှန်တိုင်းလုပ်သေးရလားtest လုပ်တယ် test လုပ်ပြီးဆိုရင်ဒီမှာ report တွေပါသူထုတ်တယ်ပေါ့နော်လုပ်ချင်တယ်ဆိုလို့ရှိရင်test လုပ်တယ်အကယ်၍မှားတယ်ဆိုလို့ရှိရင်ဘာလုပ်လဲဆိုရင်ဒီ stage တစ်ခုခု fail ဖြစ်သွားပြီဆိုလို့ရှိရင်ဒီ commit လုပ်လိုက်တဲ့လူကိုသူမေးပြန်ပို့တယ်သင်လုပ်လိုက်တာဒီ stage မှာဘာဖြစ်သွားလဲဆိုပြီးတော့
အဲ့လိုမျိုးလည်းလုပ်လို့ရမယ်ပြီးရင်ဒီမှာ front end ဒီ test မှာကျွန်တော် back end test တွေရှိတယ် front end test တွေရှိတယ်ပြီးရင်ကျွန်တော်ဒီကောင်ကသူကဂျာထုတ်တယ်ပေါ့နော်ဂျာထုတ်ပြီးတော့ဒီမှာဒီတိုင်းပဲထပ်ထားတယ်တကယ်ကြီးမဟုတ်ဒီမှာဆိုရင်သူ release state ရှိတယ် release state ကကြာသူက GitLab registry ပေါ်ကိုတင်ချင်တာဒါဆိုရင် Docker file လေး generate လုပ်ပြီးတော့ GitLab ပေါ်ကို registry ပေါ်တင်တာပေါ့နော် online registry ဆိုရင် Docker hub တွေအဲ့လိုမျိုး GitLab registry ပြီး Azure ဆိုလည်း Azure registry တွေသူရှိရပါတော့ဒီမှာကြာသူက GitLab registry ပေါ်တင်နေတယ်ဆိုလို့ရှိရင်ဒီကောင်လေးကို uncomment လုပ်လိုက်ရင်ပြီး comment လုပ်လိုက်ရင် automatically ဒီ pipeline အလုပ်လုပ်သွားတယ်နောက်ခါကျ CI/CD အတွက်လည်းကျွန်တော်လွယ်ရပါတော့ဒါဆိုလို့ရှိရင်ဘာမှမဟုတ်တစ်ခုလေးပဲ comment လေးတစ်ကြောင်းမှရိုက်လိုက်တာသူ generate လုပ်သွားတယ်နောက်တစ်ခုကကြတော့ဒီမှာ deployment ပေါ့နော် deploy လုပ်တဲ့အချိန်ဆိုလို့ရှိရင်လည်းကျွန်တော် Docker ပေါ် deploy လုပ်မှလား Kubernetes တွေHeroku တို့ Cloud Foundry တို့ Amazon တို့ Rancher တို့deploy စိုက်တဲ့ဟိုစားပေါ့နော်ဒီ platform အတွက်သူ deployment secret တွေသူထုတ်ပေးတယ်တစ်ခုစမ်းထုတ်ပြလိုက်အဲဆိုရင်ဒီ project အတွက်ပဲဒီ Hazelcast project အတွက်ပဲကျွန်တော်ကဘာထုတ်ချင်တာလဲဆိုရင် deployment secret ထုတ်ချင်တာဘယ်သူအတွက်လဲဆိုရင် Docker ပေါ်မှာ deploy လုပ်ဖို့folder လေးတစ်ခုဆောက်လိုက်ဟိုအပြင်မှာဆောက်လိုက်ရတယ်ဒီမှာဆိုလို့ရှိရင်ကို generate လုပ်ချင်တဲ့ Docker application က microservices application မျိုးလား mono application မျိုးလားဒီ project က mono ပဲယူလိုက်တယ်ပြီးရင် project ကဘယ်အောက်မှာရှိရလဲ // ဒီမှာဆိုရင်ဒီ // အောက်မှာ Hazelcast ဆိုတဲ့ project တစ်ခုသူတွေ့တယ်ပေါ့အဲဆိုရင်ဒီကောင်လေးအတွက်ထုတ်ချင်တာဆိုရင်သူ select မှတ်လိုက်ပြီးရင် enter ခေါက်လိုက်အဲ့မှာမှကျွန်တော်တို့ဒီ project ပုံမှန်အဖြစ်ဆိုရင်ကျွန်တော်တို့ဘာရှိလဲဆိုရင် DB ရှိတယ် WAR ရှိတယ်အဲ့နှစ်ခုလေးပဲထုတ်တယ်ဒီမှာဆိုရင် monitor နေပါထည့်ချင်သေးလားအဲဆိုရင် ELK Elasticsearch Logstash Kibana ဒါကိုသုံးပြီးတော့ဒီ log monitoring ပိုင်းတွေရောသူထည့်ချင်သေးလားဒါမှမဟုတ် Prometheus ကိုသုံးပြီးတော့ monitoring တွေထည့်ချင်သေးလားအဲဆိုရင်ကျွန်တော် Prometheus ပေးလိုက်တယ်အဲဆိုရင်သူဘာတွေထွက်လာလဲဆိုတော့Docker ဒါအပြင်ရောက်သွားဒီမှာဆိုရင်သူ Docker Compose file ထွက်လာတယ် Compose file ထဲမှာဒါကိုယ့်ရဲ့ application Hazelcast ဆိုတဲ့ application ရှိတယ်ပြီးရင် MySQL database ရှိတယ်ပြီးရင် Prometheus ပြီးရင် Prometheus မှာဆိုရင် Prometheus Alert Manager Grafana သူတို့အကုန်လုံး run လို့ရဖို့အတွက်ဘာလဲဆိုရင်သူ Docker Compose file တစ်ခုထွက်ပေးလိုက်တယ်ကိုဘာမှရေးစရာမလိုဘူးပေါ့နော်အဲ့တော့ကိုလိုချင်တဲ့ဟာအမှ Docker Kubernetes ဆိုလဲ Kubernetes secret တွေသူထုတ်ပေးတယ်run နေတယ်ဆိုလို့ရှိရင်ဘာ run လိုက်လဲဆိုရင် Docker Compose test ဒီ command လေး run လိုက်တာ ਨੇ သူအကုန်လုံး deploy လုပ်ပြီးတာဖြစ်သွားတယ်နော်ဒါ deployment အတွက် okay ပုံမြင်လေးရတော့ထားပါမယ်အဲဆိုလို့ရှိရင်တစ်ချက် demo လေးတစ်ချက်ကြည့်ရအောင်နော်အခုနောက်ကကျွန်တော်ဒီမှာ microservices application တစ်ခု prepare လုပ်ထားရှင်ဒီမှာဆိုရင်ပုံမှန်အတိုင်းပဲ microservices application ဆိုလို့ရှိရင်ဒီမှာ gateway ထဲမှာသူ service တွေဘယ်နှခုရှိလဲပေါ့နော် service တွေ app နေလား down နေလားအကုန်လုံးကြည့်လို့ရတယ်ပြီးရင်ဒီမှာဆိုရင်ကျွန်တော် service ဘယ်နှခုခွဲထားလဲဆိုရင် authentication အတွက် service တစ်ခုခွဲထားတယ်ပြီးရင် product အတွက် service တစ်ခုခွဲထားတယ်ပြီးရင်ဒီ blog တွေ post တွေ tag တွေအတွက်ကသုံးခုအတွက်က service တစ်ခုခွဲထားတယ်အဲ့တော့ service gateway နဲ့ဆိုရင်တော့၄ခုရှိရပါဘူးဒီ UI ပါတဲ့ဟာနဲ့ဆိုရင်တော့၄ခုရှိရအဲဒီမှာအဲ့ဆိုလို့ရှိရင်ဒါကျွန်တော် service လေးခုခွဲမယ်ဒီမှာဆိုလို့ရှိရင် service တွေကိုဘယ်ကနေကြည့်လို့ရလဲဆိုရင်ခုနပြခဲ့တဲ့အတိုင်းပဲဒီ gateway ကနေဒီ service တွေအကုန်လုံးကိုကြည့်လို့ရတယ်အဲ့အချိန်မှာဒီ service microservices ဆိုလို့ရှိရင်ဘာလာလဲဆိုတော့ဥပမာ error တစ်ခုတက်တယ်ဆိုလို့ရှိရင်ဘယ်ကနေတက်တာလဲမသိ
ပြီးကြလို့ရှိရင်ဘယ် API တွေ request လုပ်နေရလဲပြီးရင် performance တွေရောဘယ်လိုရှိလဲဒါပါတော့ JVM တွေဒီ CPU တွေအဲ့လိုမျိုးပေါ့နော်ပြီးရင် request တွေကလည်းဘယ် API တွေ request လုပ်တာများလဲအဲ့လိုမျိုး monitoring လုပ်ဖို့ဒီကျွန်တော်ပုံမှန် microservices ရေးရဆိုရင်အဲ့လို monitoring tools တွေမဖြစ်မနေသုံးနေပါတော့ဒီမှာဆိုရင်ဒီဟာကြောင့် ELK သုံးပြီးတော့ monitor လုပ်ထားရတာဒီမှာဆိုလို့ရှိရင်ဒီမှာ discover visualize dashboard ပြီးရင် log tree ပေါ့နော်အဓိကအဲ့ဒါတွေသုံးရတယ် management ပေါ့နော်ဒီမှာဆိုရင် discover ထဲမှာဆိုလို့ရှိရင်သူဘာတွေလုပ်လို့ရလဲဒီမှာless 30 minute ပေါ့နော်ဟောစားနောက်ဆုံးမိနစ်30မှာရိုက်သွားတဲ့ log တွေအကုန်လုံးကိုကြည့်လို့ရတယ်ပြီးရင်ဒီမှာ application ဆိုရင်ဒီမှာကျွန်တော်ဒီမှာ search လုပ်လို့ရတယ်နော်ဒီမှာကိုကဒါ Elasticsearch query နဲ့ကိုက search ရမှာအကယ်၍ကိုကအဲ့ဒါမကျွမ်းအောင်ဆိုလို့ရှိရင်ဒီမှာ add filter လုပ်လို့ရတယ်ဒီမှာ app name ကအခုန store product က store ဆိုတဲ့ service မှာထားတာဆိုရင်ဒါ store ဆိုတဲ့ဟာအတွက်ကျွန်တော် logs တွေပေါ့နော်သူရဲ့ logs တွေကိုကျွန်တော်ကြည့်လို့ရတယ်အဲ့လိုမဟုတ်ဘဲနဲ့ blog ဆိုလို့ရှိရင် blog ဆိုတဲ့ဒါဆိုရင် blog service က log တွေသူတို့ကိုကြည့်လို့ရတယ်အဲ့လိုမျိုး search ပေါ့နော်အမျိုးမျိုးရှာပြီးတော့ကြည့်လို့ရတယ် visualization မှာဆိုလို့ရှိရင်လည်းဒါတော့ကျွန်တော်တို့မှာ GC garbage collection တွေကိုကြည့်ချင်တာလားဒါမှမဟုတ် metrics တွေကိုကြည့်ချင်တာလား logs တွေကိုကြည့်ချင်တာလား request တွေကိုကြည့်ချင်တာလားအဲ့လိုမျိုးတစ်ခုချင်းစီဒီကိုကြည့်ချင်တဲ့ဟာပုံမှန်မူတည်ပြီးတော့သူ visualization ပေါ့နော်ဒီလိုမျိုး graph တွေနဲ့သူ automatically ဒီအကုန်လုံး query နဲ့ရေးပြီးသားဒါ dashboard မှာဆိုလို့ရှိရင်ဒီ logs dashboard ဒါရိုက်သွားတဲ့ log တွေပေါ့နော်ဘယ်အချိန်မှာဘယ် log ရိုက်သွားတဲ့ဘာညာကဘယ်နှခုရိုက်တယ်ဘာကြီးပြီးရင်ဒီမှာစိတ်ဝင်စားဖို့ကောင်းတာဒီ log tree ပေါ့နော် log tree မှာကြတော့ဒီပုံမှန်အဖြစ်ဆိုလို့ရှိရင် log တွေကြည့်ရင် server ထဲဝင်ပြီးရင် log file တွေကိုဖွင့်အဲ့လိုမျိုးကြီးကြည့်ရတယ်ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ထားပါတော့ဒီမှာ blog ဆိုတဲ့ service အတွက် log တွေရှိတယ်ဒီမှာဒါဆိုရင်ခုနကကျွန်တော် blog ဆိုတဲ့ service မှာ service ကိုလှမ်းပြီးတော့ access လုပ်တာပါ REST API to get a page on time အဲ့ဒီမှာကျွန်တော်ကblog ဆိုတဲ့ကောင်နေရာပဲ post ဆိုတဲ့ service တခုလှမ်းခေါ်လိုက်မယ်အဲဆိုရင်ဒီမှာဒါတော့ကျွန်တော်စမ်းရိုက်ထားပါတော့ကိုယ့်အကိုအများကြီး log တင်အများကြီးမြင်နေတော့အများကြီးရိုက်ပေါ့ဒါ live ကြည့်လို့ရတယ်အဲ့လိုမျိုး server တစ်ခုချင်းစီရဲ့ log တွေကို live ကြည့်လို့ရတယ်ပြီး microservices မှာနောက်တစ်ခုရှိတာကြောင့် Zipkin ပေါ့နော် Zipkin ကကြတော့မဖြစ်မနေသူတော်တော်များများသုံးကြတဲ့အထဲမှာပါတယ်ဘာဖြစ်လို့လဲဆိုတော့ခါကျသူ trace လိုက်ဖို့အတွက်ပေါ့နော်ဥပမာဆိုလို့ရှိရင် microservices ကservice A ရှိရယ် B ရှိရယ် C ရှိရယ်API က service A က API ကိုခေါ်လိုက်တယ်အဲဆို A ကနေ B ကိုခေါ်တယ် B ကနေ C ကိုခေါ်တယ်အဲဆိုလို့ရှိရင်သုံးဆင့်ခေါ်သွားတယ်ပေါ့နော်အဲ့ဒီမှာဘာဖြစ်လဲဆိုရင်တစ်ခါလေကြာလို့ရှိရင် response တအားကြာနေတနေရာမှာ error တက်သွားတာပဲဖြစ်ရင်လည်းဖြစ်မယ်တခုဖြစ်သွားတာလည်းဖြစ်မယ်ပေါ့နော်အဲ့လိုမျိုး response ကိုတအားကြာနေအဲ့ဆိုလို့ရှိရင် trace လိုက်လို့ကတိတ်ပြီးတော့အဆင်မပြေဘူးဘယ် API မှာ error တက်လို့တက်သွားမှလည်းမသိအဲ့ဆိုလို့ရှိရင် API တစ်ခုချင်းစီလိုက်ရှာမှာလားအဲ့လိုမျိုးရှာလို့ကတိတ်ပြီးအဆင်မပြေဘူးပေါ့နော်အဲ့ဆိုလို့ရှိရင်ကျွန်တော် Zipkin သုံးတယ်ဒီမှာဆိုရင်ဒီဟာလေးရှိရ block နဲ့ gateway နဲ့ပေါ့နော်သူကြာချိန်က62မိနစ်နောက်92 millisecond ကြာသွားတယ်အဲ့ဒီမှာသူ့ကိုနှိပ်ကြည့်လိုက်တယ်ဆိုလို့ရှိရင်ပထမဆုံးဘယ်သူ့ကိုခေါ်လိုက်တာလဲဆိုရင် gateway ရဲ့ get ဆိုတဲ့ API ကိုခေါ်လိုက်တာအဲ့တော့ gateway ရဲ့ get ကနေမှဘယ်လိုကိုခေါ်လဲဆိုရင်ဒီ block ဆိုတဲ့ API ကိုခေါ်တာအဲ့တော့ဘယ် API မှာအချိန်ဘယ်လောက်ယူနေလဲဆိုတာကိုမြင်နေရတယ်ပေါ့နော်အဲ့လို trace လိုက်ဖို့အတွက်ကျွန်တော်တို့Zipkin ကိုသုံးတယ်Zipkin ကကြတော့သူကဘယ်လိုမျိုးလောက်ထားလဲဒီ Zipkin ကလည်းသူ့ရဲ့ log တွေကိုဘယ်ကနေယူထားလဲဆိုရင်ဒီ Elasticsearch ကနေယူထားတာဒီမှာဆိုရင်ကျွန်တော် DB ပေါ့နော် traces ဆိုတဲ့ဟာရှိတယ်အဲ့လိုဘယ် server ကနေဘယ်ကိုခေါ်သွားတယ်အဲ့လို ID နဲ့မှတ်ထားတဲ့ဟာရှိတယ်ဒီ Zipkin ကElasticsearch ကနေမှသွားယူပြီးတော့အဲ့လိုမျိုးပြတယ်ပေါ့နော်အဓိကဘယ် service ကအချိန်ဘယ်လောက်ကြာတယ်အဲ့လိုမျိုးအဓိက trace လိုက်ပေါ့နော်ဘယ် service မှာ error တက်တယ်ဆိုရင်လည်းဘယ် service မှာ error တက်သွားတယ်ဆိုတာသိဖို့အတွက်ဒီ Zipkin ကိုသုံးတယ်ပေါ့ပြီးရင်အခုန option တွေထဲမှာ Prometheus နဲ့လည်းကျွန်တော်တို့ monitor လုပ်လို့ရတယ်
ပြီးရင်ကျွန်တော်ဒီမှာ alert တွေပါလုပ်ချင်လဲရတယ်ဒီမှာဆိုလို့ရှိရင် Prometheus ကနေသူဘာကြည့်လို့ရလဲဆိုရင်ဒါ process CPU usage ဒါကျွန်တော် application ရဲ့ CPU usage ပေါ့နော်ဘယ်အချိန်မှာ CPU ဘယ်လောက်ထိသုံးသွားလဲဆိုတော့ CPU usage တွေကိုကြည့်လို့ရတယ်ပြီးရင်ဒီမှာဒါကြတော့ process မဟုတ်ဘဲနဲ့ system ရဲ့ CPU ကိုယ့်ရဲ့Windows ဆိုလဲ Windows ပေါ့နော်အဲဒီ system ရဲ့ CPU usage တွေကြည့်လို့ရတယ်ပြီးရင် JVM memory use by ပေါ့နော် JVM မှာသုံးသွားတဲ့ memory တွေဘယ်လောက်ထိသုံးသွားလဲဆိုတဲ့ဟာတွေဒီမှာဆိုလို့ရှိရင်လည်းသူကျွန်တော် JVM မှာဆိုရင် heap တို့ non heap တို့အဲ့လိုမျိုးရှိတယ်ပေါ့နော်အဲ့ဒီအချိန်မှာ heap မှာဆိုလို့ရှိရင်G1 Eden space တို့ G1 O Gen တို့ G1 survivor space တို့အဲ့လိုမျိုး heap မှာသူမျိုးစားရှိသေးတယ်အဲ့မှာမျိုးစားတစ်ခုချင်းစီအလိုက်ကျွန်တော်တို့ပဲမျိုးစားကတော့ဒီ buffer ဘာလဲ memory ဘယ်လောက်သုံးသွားလဲဆိုတဲ့ဟာတွေကျွန်တော်တို့ monitor လုပ်လို့ရတယ်အဲ့လိုမျိုးဒီမှာအများကြီးရှိတယ်သူ matrix တွေပေါ့နော်ပြီးရင်လက်ရှိဟောစားပါတော့ကိုယ့်ရဲ့ application မှာဒီ JDBC connection maximum ဘယ်လောက်ယူသွားလဲပြီးရင် GB connection လက်ရှိ active ဖြစ်နေတဲ့ connection ဘယ်နှခုရှိလဲအဲ့လိုမျိုးတွေအဲ့ဒါတွေလည်းစစ်လို့ရတယ်ပုံမှန်အဖြစ်ဆိုရင် DB ကိုသွားပြီး SQL ကိုသွားပြီးတော့ active connection တွေပါရိုက်ပြီးတော့ရှာနေရတယ်ဒီမှာကျတော့တူတခါတည်း monitoring tools ကနေအကုန်လုံးကြည့်လို့ရတယ်ပေါ့ပြီးရင်ဒီမှာ garbage collection တွေရောအဲ့လိုမျိုး Prometheus ဒါကြောင့် matrix ကိုကြည့်ရပါဘူးOkay အဲ့အချိန်မှာ project တွေကတော့တစ်ခုပြီးတစ်ခုပြသွားငါလုပ်ရင်ရောအရင်ကြာမှာလားပေါ့နော်ငါ project generate တစ်ခု create လုပ်ချင်တယ်ဘယ်လောက်ကြာမလဲထားပါတော့ဒီမှာဆိုရင်ဒီမှာဆိုရင်ကျွန်တော် microservices အတွက် JDN လေးတစ်ခု create လုပ်ထားတယ် JDN တော့ဒီ JS တာဒီ domain language ပေါ့JDN နဲ့မှာကျွန်တော်ဒါ microservice တစ်ခု create လုပ်ဖို့အတွက် JDN တစ်ခုလုပ်ထားပါတော့ microservices ထဲမှာဘာရှိမလဲဆိုရင် application ဒီမှာ gateway ဟောဒါ store ဆိုတဲ့ application တစ်ခုရှိမယ်သူထဲမှာပါ client side code တွေပါမှာဖြစ်တဲ့အတွက်ကြောင့်မို့ gateway application ပါနော်ပြီးရင်ဒီမှာသူရဲ့ package နေပြီးရင်ဒါ Eureka ဆိုတဲ့ discovery type ပြီးရင် authentication ကလည်း JWT ကိုသုံးမှာလား OAuth သုံးမှာလားဒီမှာကိုယ်က define လုပ်လို့ရတယ်ပြီးရင် database ကဘာ database မျိုးစားကိုသုံးမှာလဲပြီးရင် caching ရောသုံးမှာလား caching က Hazelcat ထားပါတော့သုံးမယ်ပေါ့အဲ့မှာ build to ကကြောင့် Maven သုံးမလား Gradle သုံးမလားပြီးရင် client side ကကြတော့ဒီ React သုံးမလား Angular သုံးမလား Vue သုံးမလားပေါ့နော်ပြီးရင် SASS တွေသုံးမလားပြီးရင် test framework protractor ပေါ့နော်ခုန end to end test ဒီဥစားတွေရောသုံးမလားဒါ application တစ်ခုသူ config လုပ်ထားရပါတော့ configure လုပ်ထားရနောက်တစ်ခုကကြာဒီမှာနောက် application တစ်ခုသူ့ရဲ့နာမည်က invoice ဆိုတဲ့ application လေးတစ်ခုသူ့မှာလည်းသူ setting နေလဲသူရှိရင်သူကကြာတော့ဒီမှာ server port တွေပါပေးထားပါတော့ server port တွေကထပ်လို့မရအောင်ပဲသူ service ပြီးရင် notification ဆိုတဲ့ application နောက်တစ်ခုရှိတယ်အဲဆိုဒီမှာ application 3ခုရှိနေ notification ကကြာသူကဘာလို့သုံးတာလဲဆိုရင် MongoDB ကိုသုံးထားတယ် Maven နဲ့ပေးမယ်ကြောင့် cache provider no cache တွေသူမသုံးပြီးရင်ဒီမှာ entity create လုပ်ထားတယ် product ဆိုတဲ့ဟာရှိတယ် size ရှိတယ် product category ပေါ့နော်ပြီးရင် customer ရှိတယ် gender product order status order item ဒါကိုလိုချင်တဲ့ဟာတွေပေါ့နော်အဲ့လိုမျိုးတွေဒါကြောင့် JDN ကိုနည်းနည်းနားလည်အောင်လုပ်ထားတယ်ပြီးကြလို့ရှိရင်သူကဘာလုပ်ရလဲဆိုတော့ဒီ microservices invoice ဆိုတဲ့ microservices မှာဒီ entity တွေပါမယ်ပြီးရင်ဒီ notification ဆိုတဲ့ microservices မှာ notification ဆိုတဲ့ entity ပါမယ်ပြီးရင်အဲဆိုရင်တခြားကောင်တွေကဘယ်မှာဖြစ်သွားမှာလဲဆိုရင် gateway app ပေါ့နော်သူရဲ့ main store app ဖြစ်သွားဟုတ်တယ်အဲဆိုတခြားကောင်တွေက store app ထဲမှာသူ entity တွေ generate လုပ်သွားမယ်ပေါ့အဲဆိုလို့ရှိရင်ကျွန်တော်စီမှာ JDN တစ်ခုရှိတယ်ဒီဟာကိုသုံးပြီးတော့ကျွန်တော် code generate လုပ်ပြမယ်
code ဒီ JDM ကနေမှတစ်ဆင့် code တွေ generate လုပ်ဖို့ဆိုရင် JDM ဆိုတဲ့ option လေးနဲ့ပေါ့ဒီ command လေးကိုသုံးတယ်ပြီးရင်ကိုယ့်ရဲ့ config file လေးထည့်လိုက်ဒီမှာဆိုရင် entity သူတွေ့တဲ့ entity တွေသိလို့ပါမယ်ဒီမှာဆိုရင်သူ folder သုံးခုဆောက်သွားတယ် store ရဲ့ invoice ရဲ့ဆောက်အောင်မယ်ပေါ့သူတွေ့ store ရဲ့ invoice ရဲ့ notification ရဲ့ဒါဆိုရင်သူ project generate လုပ်နေတယ်နော်ဒီမှာဆိုရင်ကျွန်တော် project သုံးခုထွက်လာပြီ store ရဲ့ invoice ရဲ့ notification ရဲ့ဒါ store ဆိုတဲ့ application ပြီးရင်ဒါ invoice ဆိုတဲ့ application ဒါတော့ generate လုပ်နေစေပေါ့ပြီးရင်ဒါ notification ဆိုတဲ့ application အဲ့လိုမျိုး application တွေထွက်လာတယ်အရင်တော့ဆိုလို့ရှိရင် microservices တစ်ခု create လုပ်ဖို့ဆိုလို့ရှိရင်ထားပါတော့ကျွန်တော်တို့ဘာလို့လုပ်ရမှန်းမသိဘူး gateway app တွေပြီးရင်ဟို microservices အချင်းချင်းချိတ်ဖို့အတွက်လည်းဘာလို့ရမှန်းမသိဘူးဟောကိုခြားပတ်ရမ်းနေပါတော့အခုဒီမှာဆိုလို့ရှိရင်ဒီလိုမျိုးဒီ small config လေးလုပ်ရုံနဲ့ microservices application generate လုပ်လို့ရတယ်ပေါ့နော်ဒါကြောင့် generation ပါအဲ့မှာဆိုရင်ကိုယ့်ရဲ့အဲ့လိုမျိုး client side test code တွေရော server side test code တွေရော load code တွေရောသူအကုန်လုံး generate လုပ်သွားနိုင်မယ်ပြီးရင်တစ်ခါတည်း run လို့ရတယ်အဲ့ကောင် okay အဲ့ဆိုရင်ဒါပါပဲခင်ဗျာ Hello ဟုတ်ကဲ့ကိုဟိန်းမင်းဆိုကျေးဇူးတင်ပါတယ်နော် Q&A မှာလေး question လေးတွေမေးထားတာလေးရှိလို့ဖြေပေးပါအောင်နော် okay ကျေးဇူးတင်JSTA ကိုသုံးမယ်ဆိုရင်လည်း development လုပ်မှာ technology သုံးလို့ရတယ်ပေါ့နော်သုံးလို့ရတယ်ကျွန်တော်ဆိုလို့ရှိရင်အရင်တော့အဲ့ Cucumber တို့ထားပါတော့အဲ့ Prometheus တို့ဟိုတွေဘာမှမသိဘူးဒီဟာကိုသုံးရင်းနဲ့အဲ့လိုမျိုး send သုံးကြည့်ရင်းနဲ့အဲ့လိုမျိုးပေါ့နော်ကိုဟိုစားဖြစ်သွားပြီပြီးရင် JSTA ကျတော့ဒီသူ့ရဲ့ website မှာအဲ့လိုမျိုး step by step ပေါ့နော်ဘယ်လိုသုံးရမယ်ဆိုတဲ့ဟာမျိုးတွေဒီညွှန်းထားတာရှိရဲအဲ့ဒီဟာဒီတိုင်းပဲလိုက်လုပ်လိုက်အောင်မယ်ပြီးရင်ဟယ်လိုဟုတ်ကဲ့ကြားပါတယ်အဲ့ start လောက်ရလဲအဲ့ဒီဟာနေလွယ်ရပါတော့သူ့ရဲ့ documentation တော်တော်ကောင်းတယ် JSTA website မှာပြီးရင်တကယ်ကိုက monitoring tools တစ်ခုသုံးမယ်ဆိုလို့ရှိရင်လည်းဒါတော့ Prometheus ဆိုလို့ELK ဆိုလို့ရှိရင်တော့တခါတည်းအခုနလိုမျိုး generate လုပ်လိုက်တာနဲ့ ELK တန်းသုံးလို့ရတယ်ဒါပေမဲ့ Prometheus ဆိုလို့ရှိရင် setting လေးနည်းနည်းချိန်ပေးရရှိတယ်အဲ့ဆိုရင်JHipster Prometheus ဆိုပြီးတော့ရိုက်ရှာလိုက်ပေါ့နော် Google မှာအဲ့ဆိုလို့ရှိရင်သူ JHipster web page ကိုရောက်သွားလိမ့်မယ်အဲ့ဆိုရင် Prometheus သုံးဖို့အတွက် project မှာဘာ setting တွေထားရမယ်ဆိုပြီးတော့သူအဲ့လိုမျိုးလောက်ထားရရှိတယ်ပေါ့နော်ဒီချင်းအဲ့လိုမျိုး documentation တွေရှိရပေါ့အဲ့ documentation တွေအတိုင်းပဲလိုက်လုံးမယ်အဲ့အားနည်းချက်ကတော့သိရပါတော့ခဏကြီးအဲ့မှာဆိုရင် CICD ကကြတော့လောလောဆယ်ကတော့အခုနကကျွန်တော် generate လုပ်ပြရတယ်ပေါ့နော်အဲ့ generate လုပ်ပြတဲ့ option တွေနဲ့ပဲလောလောဆယ်သုံးလို့ရတယ်ဒါပေမဲ့ဒါကြသူ generation ပိုင်းပေါ့နော်သူ generate လုပ်ပေးနိုင်တာကတော့အခုနကကျွန်တော်ပြသွားတဲ့အမျိုးအစားတွေကိုပဲသူ generate လုပ်ပေးနိုင်တယ်ဒီမှာ6မျိုးရှိရပေါ့နော်လောလောဆယ်သူအဲ့6မျိုးပဲသူ generate လုပ်ပေးနိုင်တယ်တခြားဟာတွေတော့ generate လုပ်ပေး generate မလုပ်ပေးနိုင်ဘူးเนาะဒါပေမဲ့ကိုယ့်အကိုသုံးကျင်တယ်ဆိုလို့ရှိရင်တော့သုံးလို့ရတယ်သူ Ansible နဲ့ချိန်မယ်ဆိုလို့ရှိရင်လည်းကိုယ့်အကိုချိန်ပြီးတော့ကို CI/CD pipeline တွေကိုကိုယ့်အကိုစောင့်ပါတော့ဒါပေမဲ့ JStar တော့ generate မလုပ်ပေးနိုင်ဘူးနောက် JStar အားနည်းချက်ကကြတော့ကျွန်တော်တို့က product အသေးလေးတွေအတွက် JStar မသုံးသင့်ဘူးထင်တယ်ဘာလဲဆိုတော့ဒီ client ဆိုလို့ရှိရင်လည်းအခုနကျွန်တော်ဘာကုန်းမှမရေးရသေးဘူးခုနပြသွားတဲ့ application တွေအကုန်ကကိုရေးထားတဲ့ကုန်းတစ်လုံးမှမရှိဘူးအဲ့ဒီမှာဘာဖြစ်လဲဆိုရင်အဲ့အချိန်မှာတော့အဲ့လောက်ထွက်နေပြီ application အဲ့အချိန်မှာအဲ့တော့ဘာလို့လောက်ထွက်တာလဲဆိုရင် तू ကလည်းသူအတွင်းမှာသုံးထားတဲ့ library ရှိမယ်အဲ့တော့ခါကျ project site ကနည်းနည်းကြီးတယ်ပေါ့နော်အဲ့ဒီ project site နည်းနည်းကြီးရတာကျွန်တော်မကြိုက်တဲ့အချက်ပေါ့နော်သူရဲ့ဒီကအားနည်းချက်တစ်ခုဖြစ်တယ်ပြီးကြလို့ရှိရင်အဲ့လိုပဲ client ကအဲ့လိုမျိုးပေါ့နော်အဲ့ဒီ backend ကလည်းအဲ့ဒီအတိုင်းပဲ project site ကသူ feature တွေအများကြီးသုံးလို့ရဖို့အတွက်သူ library ထည့်ရတယ်
Prometheus solution လေ Prometheus library Elasticsearch Kafka အဲ့ဒီသုံးဖို့အတွက် solution လေသူ library သူအများကြီးလိုက်ထည့်ရတယ်ပေါ့နော်ဒီလုံးဝကောင်းတဲ့ stack တစ်ခုဖို့အတွက် solution သူ library အများကြီးထည့်အဲ့ဒါကျွန်တော် Wi-Fi တွေပါထုတ်ပြီး solution တော့မှသူရဲ့ project site ကနည်းနည်းကြီးရယ်ပေါ့နော်အဲ့ဒါကြောင့်မို့ small application အတွက် solution เนาะ recommend သိပြီးမလုပ်ချင်ဘူးဒါပေမဲ့ microservice application တွေပါ solution ခုနပြသွားတဲ့အတိုင်းပဲ generate လုပ်တာတွေကအရင်မြန်တယ်ကျွန်တော်အဲ့လောက်ထားတဲ့ microservice solution တနအီအတွင်းမှာပဲ UA ခုနကကျွန်တော် JDN နဲ့ generate လုပ်တာမဟုတ်ကိုယ့်အကူ manually generate လုပ်တာJSP command ကိုသုံးပြီးတော့ပဲနော်အဲ့ဒါတော့မှဟိုစမ်းတာရောပါတော့မှအဲ့ service လေးခုပေါင်းမှ maximum တနအီလောက်ပဲကြာရအောင်အဲ့ဒါကြောင့်မို့ application အကြီးကြီးဆိုလို့ရှိရင်တော့အဆင်ပြေတယ် application အသေးကြီးဆိုလို့ရှိရင်တော့အားနည်းချက်တွေရှိတယ်တိတ်ပြီးသုံးလို့အဆင်မပြေဘူးเนาะ project site ကြီးကြတယ်ပြီးရင်ဘာလဲဆိုတော့ကိုက feature လေးကနည်းနည်းပဲလိုချင်တာဒါပေမဲ့ तू ပေးတာတွေကအများကြီးဖြစ်နေအဲ့တော့ခါကျတော့အဲ့လိုအချက်တွေကိုတော့မကြိုက်ဘူးအဲ့ဆိုကျွန်တော် application တိတိလေးရေးမယ်ဆိုလို့ရှိရင်အဲ့ JSP သုံးပြီးကြလို့ရှိရင်အဲ့ तू backend code တွေဆိုလို့ရှိရင်လည်းတချို့ code တွေကကြာ तू အဆင်ပြေတဲ့သူတို့ best practice ဆိုတဲ့ပုံစံမျိုးကို तू generate လုပ်ပေးတာပေါ့နော်အဲ့အချိန်မှာထားတော့တစ်ခါလေးကြာလို့ရှိရင်ကျွန်တော်ကဟိုစားဟိုကောင်းပါလေ Lambok အဲ့လိုမျိုးပေါ့နော်ဒီကျွန်တော် data setter တွေဒီ constructor တွေဘာညာအဲ့လိုမျိုးတွေသုံးဖို့အတွက်ဆိုလို့ရှိရင်ကျွန်တော် Lambok တွေပါသုံးတယ်ပေါ့နော်အဲ့ပို့ပြီးတော့ clear ဖြစ်တဲ့ code တွေအဲ့ဖြစ်ဖို့ဟိုစားရဖို့အတွက်ဆိုလို့ရှိရင်အဲ့ဒီကောင်တွေသုံးတယ်အဲ့အချိန်မှာဆိုလို့ရှိရင်ဘာလို့ဆိုရင်ငကိုရှိရဲ့ code တွေကိုပြန်ပြီးတော့ဖြတ်ရတာတို့ပြင် modify လုပ်ရတာတို့အဲ့ဒီဟာတွေကတော့ဟိုစားဖြစ်တာပေါ့နော်ဘာလဲဆိုတော့သူ generate လုပ်ပြီးသား code ကိုဟိုက လိုက်ဖြည့်နေရတာလိုက်ပြီးတော့ပြင်နေရတာဆိုတော့အဲ့တော့ခါကျတော့အဲ့လိုမျိုးတွေပြင်မယ်ဆိုလို့ရှိရင်တော့အချိန်နည်းနည်းပေးရတယ်ပေါ့နော် web server ကြတော့ကျွန်တော်ဒီ Wi-Fi ထွက်လာပြီဆိုလို့ရှိရင်တော့ကြိုက်တဲ့နေရာမှာ deploy လုပ်လို့ရတယ်ဒါပေမဲ့ဘာဖြစ်လဲဆိုရင်အခုနပြတဲ့အတိုင်းပဲပုံမှန် JBoss တွေဆိုလို့ရှိရင်ကျွန်တော်ဒီ entity တွေဘာတွေကို automatically create လုပ်တာတော့ဘာလို့အဲ့လိုမျိုးသုံးတယ်ပေါ့နော်ဒါပေမဲ့ဒီမှာကျတော့အဲ့ဒီကောင်ကိုသူက best practice လို့မယူဆဘူးဘာလဲဆိုတော့အခုန entity မှာအဲ့လိုမျိုးမှားပြီးတော့ဒါတော့ကိုက column တစ်ခုဖြုတ်ချင်တာအဲ့ဒါဆိုလို့ရှိရင်နောက်ကွယ်ကနေကုတ်ကနေပဲသူကသူ auto လုပ်သွားတယ် developer fully control မရတဲ့အတွက်ကြောင့်မို့ပြင်လို့မရဘူးပေါ့နော်အဲ့လိုမျိုးအဲ့ဒီအတွက်ကြောင့်မို့ server အပေါ်မှာတော့တင်လို့တော့ရတယ်ဒါပေမဲ့ဘာဖြစ်လဲဆိုရင် JBoss ရဲ့ feature ကိုတော့သူအပြည့်သုံးမှာမဟုတ်ဘူး Hazelcast ကကြတော့သူက note တွေအများကြီးရှိတယ်အကုန်လုံးက note တွေအကုန်လုံးကအဲ့မှာသူတွတ်ထောက်ထားပါတော့ same server ကိုပဲသူထောက်ထားလို့ရတယ် Hazelcast ကကြတော့သူက server တစ်ခုအနေနဲ့ run ထားတာကျွန်တော်တို့အဲ့ service တစ်ခုချင်းစီကအဲ့ Hazelcast ကိုမှသွားပြီးတော့အကုန်လုံးကျွန်တော်တို့ cache တွေရိုက်တာပေါ့နော်အဲကြောင့်မို့ microservices တစ်ခုချင်းစီမှာအတွက်မှမဟုတ်ဒီ Hazelcast နဲ့ link ရှိရဲ့ any client ကနေမဆိုဒီ Hazelcast ထဲက data တွေကို link ယူလို့ရတယ် Hazelcast ထဲမှာ storage လုပ်လို့ရတယ်ပြီးရင်ဒီ client မှာမဟုတ် system တွေ different region မှာရှိတဲ့အဲ့လိုမျိုးပေါ့နော် system တွေကနေလည်းကျွန်တော်တို့လှမ်းပြီးတော့ဒီ Hazelcast နဲ့ access ရရဆိုလို့ရှိရင်လှမ်းပြီးတော့သုံးလို့ရတယ်သူက distributed cache ဆိုတော့ခါကျတော့ microservices နဲ့မှာသုံးလို့ရှိရင်ကောင်းတယ်ပေါ့နော်ဒါပေမဲ့ဘာဖြစ်လဲဆိုတော့ microservices only မဟုတ်ဘူးတခြားသုံးရတဲ့နေရာတွေအများကြီးရှိတယ်Okay တခြား question ကျန်သေးလားနောက်ဆုံးမေးခွန်းတစ်ခုထပ်ရှိလာသေးတယ်ရှင်ဟောအဲ့မှာ cache တွေကလည်းသူ expire လုပ်လို့ရတယ်ပုံမှန် elastic cache တွေပါလိုမျိုးပဲဒီ cache တစ်ခုထားရဲဆိုရင်ဒီ cache ကအဲ့15မိနစ်ပဲထားမယ်လို့အဲ့လိုမျိုး expire ထားလို့ရတယ်ပေါ့နော် expire setting ရှိတယ်ဟုတ်ကဲ့ပါအဲ့ဆိုလေတခြားမေးစရာရှိကြသေးလားရှင်အချိန်လည်းကြော်နေပြီဆိုတော့လေမရှိကြတော့ဘူးထင်တယ်ဆိုရင်တော့ကိုလက်ထောင်ထားတဲ့2ယောက်တော့ရှိတယ်အဲ့ဒါမေးချင်လို့လားမသိဘူးလက်ထောင်ထားတယ်ဝင်းထက်ဝေရန်ဆိုတဲ့ဟိုတယောက်ရှိမယ်ပြီးတော့ MIS admin ဆိုတဲ့တယောက်ရှိတယ်လက်ထောင်ထားတော့လေမေးနှမ်းမေးချင်လားမသိဘူး
နောက်ပြီးတော့တစ်ခုပေါ့နော်ဒီ PowerPoint ကအမှန်ဆိုလို့ရှိရင် PowerPoint အကြီးပဲကြီးဆိုတော့ဒီ Angular တို့ Vue တို့ဒီ React တို့ဆိုတာလည်းဒါတစ်ခုချင်းစီက PowerPoint တစ်ခုချင်းစီသွားလို့ရတဲ့ဟာတွေပေါ့နော်ပြီးရင်ဒီမှာဆိုလို့ရှိရင်လည်း backend language တွေဆိုလည်းတစ်ခုချင်းစီက PowerPoint တစ်ခုချင်းစီသွားလို့ရတယ်ဒီအဲ့လို authentication type တွေရော DB တွေရောပြီးရင် caption တွေဆိုလို့ရှိရင်လည်းဒီမှာဆိုရင်6ခုပြထားတယ်6ခုချင်းစီက PowerPoint တစ်ခုချင်းစီအဲ့လိုမျိုး presentation တစ်ခုစီသွားလို့ရအရင်ဒီပြောသွားတဲ့ဟာတွေကအဲ့လိုမျိုးကျွန်တော် summary တွေပဲအကုန်လုံးပြောသွားတာပေါ့နော်ဒါပေမဲ့ဒီမှာဆိုလို့ရှိရင်လည်း version database ဆိုလည်းအမျိုးအစားတွေအများကြီးရှိတယ်တစ်ခုချင်းစီက presentation တစ်ခုစီလုပ်လို့ရတယ်အမှန်ဆိုလို့ရှိရင် topic တွေကတော့အကြီးကြီးအများကြီးပါတာပေါ့နော်အဲ့တော့ကြောင့်ကျွန်တော်လည်းရတဲ့အချိန်လေးအတွင်းမှာပဲဒီဟာလေးဒီ knowledge ရအောင်အဓိက share သွားတာပေါ့နော်ပြီးရင်ဘယ်လို generate လုပ်လဲအကယ် generate လုပ်လို့အခက်အခဲတွေပါဖြစ်တယ်အဲ့လိုမျိုးပို့ပြီးတော့သိကျင်တယ်ဆိုလို့ရှိရင်တော့ contact လုပ်လိုက်ပါနော်အဲ့ test framework တွေရောဒီမှာ CI/CD pipeline တွေရော deployment options တွေရော contact ကကြတော့ဒီဒီ TMMU ကိုပဲ contact လုပ်ပြရမှာလားကိုဟဲမင်းဆိုပါတယ်ဗျဟုတ်ကဲ့နော်အဲ့ဆိုTMMU ကိုပဲ contact လုပ်ပြီးလို့ရှိရင်ကိုဟဲမင်းဆိုရှိကိုပို့ပြီးတော့ပြန်တင်ပေးပါမယ်နော်အဲ့ဆိုလို့ရှိရင် Okay